ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ပရိသတ်များကိုကျမတို့ရဲ့ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီ channel ကတော့ပရိသတ်များအတွက်ဇာတ်လမ်းကောင်းများစွာကိုအမြဲမပြတ်တင်ဆက်ပေးနေတဲ့ channel တစ်ခုပဲဖြစ်ပါတယ်ဒီနေ့မှလည်းပရိသတ်များနားဆင်ဖို့အတွက်10ညတာပြည့်တစားဆိုတဲ့ဇာတ်လမ်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်ဇာတ်လမ်းလေးမစတင်ခင်မှာပရိသတ်များကကျမတို့ရဲ့ channel လေးကို like and subscribe လေးလုပ်ပေးသွားကြပါအောင်နော်နောက်ထပ်တင်တဲ့ဇာတ်လမ်းကောင်းများစွာကိုသိရှိစေဖို့အတွက်လည်းဘေးနားနူတီခေါင်းလောင်းလေးကိုနှိပ်ပေးသွားကြပါအောင်ရှင်။ဒါဆိုရင်တော့ဒီနေ့မှတင်ဆက်ပေးသွားခြင်းနဲ့10ညတာပြည့်တစားဆိုတဲ့ဇာတ်လမ်းကိုအခုပဲစတင်လိုက်ပါပြီရှင်။ရမကခိုးဝေနေတဲ့တားပြောမရပြောအတန်ပေါင်းစုံကိုပြုံပြုံလေးနှုတ်ဆက်ပြီးတော့စားတော့ဆိုင်ရဲ့ဖြောပြေးစတိတ်စင်မွားနေတရာလာလာပပလေးဆင်းလာခဲ့တယ်။တရာဟိုဝိုင်းကဘီယာတူတူတောက်ဖို့လာဖိတ်ထားတယ်။ဟာဂျာကြီးကလည်းတရာဘယ်တော့မှလက်မခံဘူးဆိုတာကိုသိရတာနဲ့သိပါတယ်ဒါမဲ့အဲ့ဒါတိုးဆိုင်ရဲ့ main customer တွေဟာပြီးတော့ရေလဲတော်တော်ရှမ်းနေတော့ဂျာကြီးစပွဲတို့လက်တဲ့ပန်ကုန်းတွေကိုချွတ်ပေးနေရင်နဲ့ဆိုင်ရဲ့ manager စကားကိုဆုံးအောင်နားမထောင်မဲ့တရာဖြတ်ပြောလိုက်တယ်ဝိုင်လိုက်ထန်တဲ့သူတွေရှိနေရပဲသူတို့ဆိုတာလေခဏနေစင်မော်နောက်တစ်ယောက်တက်ရင်အာယုံကနောက်တစ်ယောက်စီကိုတက်ရောက်သွားမှလေဂျာကြီးကြည့်ပြောလိုက်ပါနော်အေးပါဒါမဲ့သူတို့နဲ့ငါတို့ဆိုင်ပန်ရှင်ကပါတနာတွေနော်ငင်းပန်များလာလို့နင်းကိုမျက်စိနဲ့ cross ဖြစ်သွားရင်တော့ငါလည်းမကယ်နိုင်ဘူးဂျာကြီးကပြောပြီးတော့မျက်နှာထားတင်းတင်းနဲ့လှည့်ထွက်သွားပြီးမို့တရာစိတ်ညစ်ညစ်နဲ့နားတဲ့အခန်းထဲကိုပြန်ဝင်လာလိုက်တယ်ဂျာကြီးအပေါ်မပြောဘူးဆိုတာကိုတရာသိပါတယ်ဝက်ဖြစ်မှတော့မစင်ကြောက်လို့လည်းမရတော့ဘူးလေဈေးကန်ရကြပြီးဂျာရင်အလုပ်ပြုတ်လိမ့်မယ်ရမကခိုးဝေနေတဲ့ယောက်ျားသားတွေရဲ့အိတ်ထဲကပတ်စံတွေကိုများများလိုချင်နေဆိုရင်တော့လိုချင်တဲ့လောက်တရားရဲ့တိတ်ခါတွေကိုလည်းချိုးဖျက်ရတော့မလားမသိပါဘူးဟဲ့တိတ်တိတ်နေစားစမ်းတဆိုင်လုံးကိုရှာကျွေးနေတဲ့အဆိုတော်မကြီးလာပြီဟဲ့တော်စမ်းငါအကောင်ကြီးမဟုတ်ရင်ဝိုင်းမစစ်ဘူးနော်လာလဲစင်းစရာလားလူရှိရင်မှာဇွန်မိန်မကောင်းလှုပ်ထားမှဆိုင်ကိုပါဆန်ခွဲမပေးရမှာလေဆိုင်ရပြန်မှနိုင်ရောက်လိုက်လို့လည်းရတာကိုနင်တို့ကလည်းဟာတရာပြန်ပြောချင်တဲ့စကားတွေကိုအောင်အီးပြီးနှခမ်းကိုတင်းတင်းစစ်ထားလိုက်တယ်ရေများရေနိုင်ဆိုသလိုနိုင်အောင်လိုက်တဲ့မိန်းမတွေကများတော့ဝိုင်းတောင်စင်းမထိုင်တဲ့တရာပန်းကုန်းနဲ့စုငွေတွေရလာလေသူတို့ဆောင်မြောင်းတိုက်ခိုက်စရာတိုးမဲလေးဖြစ်လာလေနေပါစေခဏနေတရာရဲ့ညားတွဲလာထုတ်ပေးပြီးဒီဆောင်မြောင်းရန်စတဲ့နေအပြင်ရောင်စုံစလိုက်မီးတွေနဲ့တီဝိုင်းတန်ဆူဆူညံ့ညံ့နေကြားနေပါတရာခဏတာလွမြောက်တော့မယ်ဟင်ဒီတဲကိုအပြင်လူဝင်လို့မရဘူးလေအဆိုရှင်နေနားတဲ့အခန်းတကားကိုအရှိန်ပြင်းပြင်းဖွင့်လိုက်ပြီးတော့ဝင်လာတဲ့ယောက်ျားတစ်ယောက်နဲ့မိန်းမတစ်ယောက်အလားပြင်းနေသူအဝေစားကပုတ်ကယူနဲ့နေချင်းတလို့နေသူအားလုံးအံ့အားတသင့်နဲ့အနေထားပြင်လိုက်ကြသလိုတရာလည်းမိတ်ကပ်ဖြစ်လက်စမှန်ကိုအောက်ချပြီးတော့လှမ်းကြည့်လိုက်တယ်ဘာကိစ္စလဲရင်ဆိုင်ရလုံးကြုံရေးတွေရောဝင်လာတဲ့ယောက်ျားနဲ့မိန်းမဘသူရဲ့စကားအောင်မှအဖက်လုံးမဖြစ်ပဲမိန်းမအခန်းထဲကအယောက်စီကိုတယောက်ချင်းဝေဝဲကြည့်နေတယ်အဲ့ဒီယောက်ျားကတော့ထီမတင်ဂျစ်ကန်ကန်မျက်နှာပေးနဲ့ဘေးကမိန်းမဆွဲလို့ပါလာတဲ့ပုံမှာသူတို့နှစ်ယောက်ဝစ်စားစင်ရင်ထားတာကိုကြည့်တာနဲ့တကယ်ကိုလူကုန်ထန်အတိုင်းဝိုင်းကမှန်တန်းပြီးတော့တိတာစီတာမို့လုံကြုံရေးတွေကိုကြော်ဖြတ်လာနိုင်တာလည်းမစမ်းပါဘူးကောင်းတော့လာခြင်းတော့ဘလို့မှမဖြစ်နိုင်ဘူးဆိုတာကိုသူတို့နှစ်ယောက်မျက်နှာထားတွေကိုကြည့်ုံနဲ့ခံမှန်းလို့ရပါတယ်ဟိုဘာကိစ္စလဲရင်ဆိုင်ပါအဝဆုံးလူဟောင်းအမတယောက်ကမေးလိုက်ခြင်းပဲဖြစ်ပါတယ်ဒီဆိုင်ကသူနဲ့အိပ်ပူတဲ့မိန်းမဘယ်တယောက်လဲမျက်နှာထားတီတီနဲ့မိန်းကလေးကသူ့နားကိုကတ်လာတဲ့ရီတာမနာနေမတတိတလို့ကိုနောက်ဆုံးလိုက်ရင်နဲ့အကုန်လုံးကိုဝေဝဲကြည့်ပြီးမေးလိုက်တယ်တိုးပြူမှာတတိုက်ကတော့မျက်နှာတွေဇွတ်ဖြူစင်ပြီးအချင်းချင်းကောင်းနေဆိုင်ကတီတိုဖြစ်ကုန်ကြတယ်နိုင်အောင်လိုက်တဲ့မိန်းမတွေရှိတဲ့ဒီဆိုင်မှာဒီကိစ္စမျိုးတနေ့နေ့ဖြစ်လာနိုင်မှန်းတရာတွေးမိပြီးသားပါကိုလိပ်ပြကိုလုံးသူမို့မိတ်ကပ်ဖြစ်လက်စမှန်ကိုပြန်ပြီးတော့ကောက်ကင်လိုက်တယ်မင်းနေရလေရှင်တို့ဖြေကြစမ်းမဖြေရင်ဒီဆိုင်ကနေရှင်တို့အလုံးပြုတ်ပြမယ်တရာကလွဲပြီးတော့တိုးဖြူမတွေအကုန်လုံးလှုပ်ရှားရှားနဲ့ပြပြတလဲပိုးဖြစ်သွားကြတယ်ဟိုမားတို့ကတော့နေရလာတာအဆောင်မှာစုနေကြတဲ့ရိုးရိုးတသားအဆူတော်တွေပါညာရေးလိုက်ပူးတယ်ဆိုတော့
ဟုတ်တယ်သူပဲဖြစ်မယ်သူပဲနေမှာနော်ဆိုင်မှာယောက်ျားတွေကိုအမျိုးဆွဲတဲ့ဆုံနေအတန်လည်းမကောင်းမဲ့နဲ့ရုပ်ကလေးဗန်းပြောင်စားတာသူပဲရှိတာဟုတ်တယ် तू ကဒိုးတွေကဘယ်သူနဲ့မှအတူမနေဘူးဆိုင်အရှိဘက်ချံကတီဝိုင်းတန်ကလည်းတချင်းတပုတ်ဆုံးလို့ရက်သွားပြီးမို့တရာမိတ်ကဆက်ဖြစ်နေရင်ကပဲတိုးပြူမတသားရဲ့ចောင်းချတန်တွေကိုပြပြတသားကြားလိုက်ရချိန်မှာအဲ့ဒီမိမတရာနာကိုလွှားကနေရောက်လာခဲ့ပြီးမင်းဟုတ်လားသူနဲ့အိပ်ဘူးလားတရာမိမိစီကိုတက်တက်ကြီးအခုလောက်ကြီးចောင်းချခံရမယ်လို့ဘယ်တော့မှမတင်ထားဘူးတာမို့ရက်စိန်နဲ့စွန့်အပ်ပြီးဘာပြန်ပြောလိုက်ရမယ်မသိပါအဲ့ဒီယောက်ျားကိုကြည့်လိုက်တော့တခေါမှဝယ်မပြောပဲဘောင်းမိအိတ်ကက်တဲ့လက်ထက်ကဂျစ်ကန်ကန်နဲ့ရှူတီတီလှမ်းကြည့်နေတယ်မဟုတ်ဘူးနော်တရာတော့မသိဘူးဟဲ့ကောင်မအခုမှဘာညင်းနေရလဲငါတို့တယောက်မှမဟုတ်ရင်နေပဲပေါ့ငခေါင်းမတကောင်ကြောင့်တလေလုံးအပေါက်မခံနိုင်ဘူးနော်ဝင်ခံလိုက်လေအနာတီလိုက်လာပြီးတော့ကြောက်တွန်းလွတ်လိုက်တဲ့ရီတာမရဲ့စကားကြောင့်တရာအတန်နေတုံတဲ့ကြည့်ရှက်တော်သားနဲ့အတူတံပိုးကြီးအဝတ်စားတွေနဲ့ခစ်ရှိပြေးနေအောင်နူးဖက်လှပနေတဲ့အဲ့ဒီမိမကိုမျက်နှာချင်းဆိုင်ကြည့်လိုက်ပါတယ်ကိုလူကိုမမေးပဲနဲ့ဘာလို့ကျမကိုလာပြီးတော့စော်ကားနေရလဲလဝါတစ်ဖက်မြောက်တက်လာနိုင်ခြင်းနဲ့မောင်မောင်မမစကလုံးတချို့နစ်နစ်တီတီပြောလာနိုင်ခြင်းတွေကိုခံမှန်းထားပေမဲ့အဲ့ဒီမိမကတော့တရာထင်းတယ်လို့တကူမှမလုပ်ခဲ့ပါဘူးအနောက်လက်ပြီးသူ့လူစီကိုတစ်ဖြက်ဖြက်ရှောက်သွားကဂျစ်ကန်ကန်ရက်နေတဲ့သူ့ရဲ့လူကိုဆွဲခေါ်ပြီးတော့အခန်းရဲ့အတွင်းကြဆုံးထောက်မှရှိနေတဲ့တရာရဲ့ရှေ့ကိုပြန်လာခဲ့တယ်တိုးပြူမှာတတိုင်းကတော့ကောင်းကောင်းကြီးကြောင်းချခံလိုက်ရပြီးပြီမို့ပွဲကြီးပွဲကောင်းကိုကြည်ရတော့မယ်အားရခြင်းနဲ့မျက်နှာပေးတွေနဲ့ကဲပြောနေနဲ့အိတ်ခဲ့ဘူးတာသူဟုတ်လားယောက်ျားလေးမို့တံပိုးကြီးကြောင်းမြက်ရတနာဘာတကူမှမဆွဲထားပဲဝစ်ထားတဲ့ကုတ်အင်းကြီးစတိုင်မင်နိုင်စီးထားတဲ့ရှူနဲ့ရုပ်ရည်ကိုကြည်တာနဲ့ပဲပတ်စံရှိလိုခုံတဲ့အတိုင်းဝိုင်းကမှထင်းကနေတီးတာနေတဲ့အဲ့ဒီလူကိုတရာအားကိုတကြီးနဲ့မောကြည့်လိုက်တယ်အဲ့ဒီလူကဘာမှပြန်မပြောသေးပဲတရာကိုမျက်မှောင်ကျုပ်ပြီးတော့စူးစူးရဲရဲစိုက်ကြည့်နေပါတယ်ဝီရနင့်ကငါမင်းနေရလေတရာအယောင်ယောင်အမမနဲ့ခေါင်းခါပြလိုက်ဖို့အဲ့ဒီလူကိုအမူအရာနဲ့အကူကြီးတောင်းလိုက်မိတယ်ဟုတ်တော့ဘာဖြစ်လဲဟေးရှင့်ဝီရနေတကယ်ပဲလုံးရက်ခဲ့တာကိုမျက်ရည်တွေပိုပိုပေါပေါင်ကျလာတဲ့အဲ့ဒီမိန်းမကိုတခုခုရှင်းပြဖို့တရာစူးစမ်းနေတော့မှပဲအဲ့ဒီမိန်းမသူ့ရဲ့လက်ကအိတ်ထဲကပတ်စံတစ်ထပ်ကိုဆွဲထုတ်ပြီးတရာလက်ထဲကိုစောင်းဆွဲထည့်လိုက်တာမို့တရာအပါဝင်တိုးပြူမှတတိုက်ပါအန်အော်မင်သက်ကုန်ကြတယ်တော်တယ်မင်းအရန်တော်ပါနဲ့ဝီရလူရဲ့ရင်ခွင်ထဲကိုရောက်ဘူးခွင့်ရတာအဲ့ဒီပတ်စံနေနဲ့မင်းကိုငါဒီဇိုင်ကနေ10ရက်ငားပါတယ်မနေ့ပြန်ဆက်သွယ်လိုက်မယ်လာရင်ထက်ပင်မယ်စောင့်နေပါဒီမှာကျမပြောပြရစေဦးတရာဘလို့လိုက်ခေါ်အဲ့ဒီမိန်းမမျက်ရည်တွေနဲ့အပြေးတစ်ပိုင်းထွက်သွားတယ်လို့ဟိုချစ်ကန်ကန်လူသားကလည်းသွေးအေးအေးနဲ့လိုက်သွားပါတယ်ဟဲ့ပတ်စံနေရဘလောက်တောင်လဲပြကြည့်စမ်းခုနကကြောင်းချလိုက်ရတဲ့မျက်နှာပေးတွေနဲ့ခြားနာစွာလောဘမီတောက်နေတဲ့တိုးပြူမတွေရဲ့မလို့တမအကြည့်တွေကတရာလက်ထဲကငွေတုပ်စီမှာဖဲ့စမ်းငါပြန်တော့မယ်အောင်မလေတန်းမာလိုက်လားနေအခုလိုရအောင်ဘသူတွေကနင့်စီကိုတွန်းပုတ်ပေးလိုက်တာနဲ့ကျေးဇူးတိတတ်မှာပေါ့အေးလေဟာ350လောက်ရှိလောက်တယ်ချော်တောင်းတော့မဲ့မစားရဝါကမန်ရုပ်တွေကိုတရာယွန်ရှာမိနေတဲ့ကြောင့်ပြုံးထိထိကြည့်ပြီးပတ်စံတို့ကိုတရာရဲ့အိတ်ထဲကိုထည့်လိုက်တယ်နောက်ဆိုရင်သင်ငန်းစာလို့မှတ်ထားကြပေါ့ဟာနောက်10ရက်ကျော်မှပြန်တွေ့မယ်နော်ဘိုင်းမိုင်ကောင်မမြောက်ကြွနဲ့ဟဲ့သူတကယ်နိုင်ရောက်လိုက်ထားလို့နေမှာပေါ့ဟဲ့တကယ်လိုက်တယ်ပဲထားပါဦး10ရက်နဲ့အဲ့ဒီကြီးကအဲ့ဒီကောင်မရစရာလားမတန်တဆလိုက်တာရဲ့ဝရင်ပေါ်ဝနုပတ်တာဟာလူတဲငါကြီးနေတဲ့အတန်တွေကိုကြောခိုင်းပြီးတော့တရာတက္ကစီတစ်စီးကိုခက်မြញ្တောင်းကတရာရဲ့ချမ်းမြေရုံဝန်းစီကိုဦးတီမောင်းခိုင်းလိုက်တယ်ဖြူစင်မှုကိုမက်ကြောက်တင်ဖို့မတန်တဲ့ဒီလူစားတွေရဲ့ရှေ့မှာတရာဘာမှရှင်းပြဖို့မကြိုးစားတော့ပါဘူးလက်တလုံးမှာတော့တရာတသက်နဲ့တကူတလုံးတခဲတဲ့မကင်ဘူးခဲ့တဲ့ငွေပမာဏတစ်ခုဟာသာကျမ်းမာရေးမကောင်းတဲ့မိခင်အိုနဲ့အထက်တန်းအကြောင်းသူညီမလေးရှိရာအိမ်သေးသေးလေးစီကိုအလင်းစလိုပြန်ဖို့တက်ကြွနေစီတယ်တရာဒီငွေတွေကိုယူပြီးတနေရရသွားရှောင်နေလိုက်ရင်ကောင်းမလား
သွားပြီးတော့တရားမဟုတ်ကြောင်ရှင်းပြခဲ့ရောဒီငွေတွေကိုပြန်ပေးရမှာလားအခုလောက်ငွေအမောင်းကတရားဒီဆိုင်မှာ9လပြည့်အောင်လုပ်ရင်တောင်မှဝိုင်းမစင်နိုင်အောင်မလိုက်တဲ့တရားအတွက်တလုံးတက်ခဲတဲ့စုမိဖို့ဘလို့မှမလွယ်ဘူးတအိမ်ကင်စားဆိုတာခွဲစိတ်နိုင်ရင်အရှင်းပြောက်တဲ့ယောဂပါဒါမဲ့အချိန်တော့အများကြီးထပ်ဆွဲလို့မရတော့ဘူးနော်အလွန်ဆုံး2လပဲအမေကိုပြခဲ့တဲ့စေကန်းကဆီယာမရဲ့စကားတွေနားထဲမှာအထက်ထက်ကြားရောက်နေမိတယ်ဒီကိစ္စပေါ်မလာရင်တောင်တရားရဲ့ဖြူစင်မှုတွေကိုတဖြည်းဖြည်းချင်းရောင်းစားရတော့မယ်လို့တရားကြိုတွင်းရင်းနဲ့ရင်မောခဲ့ရတာအချင်းချင်းသူတို့ပုံစံကြည့်ရတာလူယုံမာတွေရုပ်တော့ဘလို့မှမပေါက်ပါဘူးလာရင်ထပ်ပေးမယ်ဆိုတဲ့အဲ့ဒီမိမရဲ့စကားကတရားရဲ့ချီတုံချတုံစိတ်ကိုမနှက်ဖြန်ထက်ရင်ဆိုင်ဖို့အာအင်းနေပေးနေတယ်လို့မမထအိမ်ရှိမှာအဲ့ဒီရောက်နေတယ်သူ့ကားရအိမ်ရှိတီမောင်းလာလို့မရလို့တဲ့ချော်လိုက်တဲ့အကိုကြီးမရဲ့ဘာဘသူတဲ့လဲနာမည်မေးလို့မရတယ်လို့အိမ်ထဲလဲခေါ်လို့မရဘူးမရဲ့မကိုပဲအိမ်ရှိကိုခဏထွက်ခဲ့ပါတဲ့တရားအိယာနေအလူးလဲထပြီးပြင်ကျက်ကြားနေအိမ်ရှိကိုချောင်းကြည့်လိုက်တော့သူဖြစ်နေပါတယ်မင်းညာဝေဓာဆိုတဲ့သူတရားထင်ထားတာသူမိမဖုန်းဆက်ပြီးချိန်လိုက်မယ်လို့ထင်ထားခဲ့တာအခုတော့မျောလင်းမထားတာတွေဖြစ်လာတာမို့တရားအိမ်နောက်ဆင်းပြီးမျက်နှာတစ်မနေပဲဝတ်တိရှူကမျက်နှာကိုအလင်းစလိုတုပ်ပြီးတော့အိယာပြာရေဘူးနဲ့ပဲပလုတ်အမြန်ကျင်းလိုက်တယ်။တမီးရေတရားအဲ့တဲ့ကိုအိမ်ထဲခေါ်လိုက်အောင်လေကွယ်။အမေကနောက်ဖေးကနေလမ်းအော်ပြောတယ်။ဟုတ်မေတရားပြောရင်းနဲ့ရှင်တုံစိုးထိတ်နေတဲ့ခြေလမ်းအစုံနဲ့အိမ်ရှိကိုထွက်သွားလိုက်တယ်။စကားခဏပြောချင်တယ်လမ်းထိပ်မှာဒုကားပါတယ်ခဏလိုက်ခဲ့ပါ။ဟိုအိမ်ထဲခဏဝင်ဦးမယ်။မင်းဘက်ဆန်နေပြန်ပေးစရာမလိုစကားပြောရုံပဲဒီတိုင်းခဏလိုက်ခဲ့စကားသိမ်များများပြောတတ်ခြင်းရှိတဲ့ပုံမပေါ်တဲ့အဲ့ဒီလူရဲ့အတန်ကတီးကြပြတ်သားပြီးတော့ဩဇာအပြည့်နဲ့ဩရှာပါအမေအငယ်လေးသမီးလန်းထိတ်ကိုခဏသွားအောင်မယ်နော်လမ်းပြောပြီးတာနဲ့လဲထွက်သွားနေပြီဖြစ်တဲ့သူ့ရဲ့အနောက်ကနေတရားစိမ့်ညို့ခံထားရသူတယောက်လိုရောင်နာနာနဲ့လိုက်သွားခဲ့တယ်လမ်းထိတ်ကသူ့ရဲ့ကားပေါ်တရားလိုက်တက်ပြီးတဲ့အထိစကားတခွန်းမှမစရဲသေးပါဘူးတရားကိုဘယ်လိုသိရလဲမင်းဆိုင်ကကားကိုရက်ွက်အစုံလူကြီးပြတဲ့ဘက်ကိုမောင်းလာတာမို့တရားစကားစာကိုရှာကြံပြီးပြောလိုက်ခြင်းမှာတကယ်တော့ဆိုင်ကနေရနိုင်ကြောင်တရားတွေးစားမိပြီးသားလေကဲကားအောက်ကိုခဏစင်ဒီမှာပဲစကားပြောရအောင်တရားနာကန်စွာပဲလေတပြူးပြူးနဲ့ကွင်းပြင်ကျဲလမ်းမကြီးဘေးအဆက်ကိုခက်သက်သွက်ဆင်းရဲလိုက်တယ်မင်းက10ရက်ကို300နဲ့ငားမယ်ရှင်မင်းရဲ့အဓိကအလုပ်ကမင်းညငါနဲ့လာတဲ့တယောက်ကမင်းကိုဘာတွေပြောပြီးတော့ဘာတွေခိုင်းတယ်လဲဆိုတာကိုငါ့ကိုအကုန်ပြန်ပြီးတော့ပြောပြရမယ်သူစကားကိုကြားတာနဲ့သူတို့နှစ်ယောက်ကြားတင်းမာနေတဲ့အခြေအနေကိုမခံမန်းတက်လောက်အောင်ထိတော့တရားမအားပါဘူးတရားနဲ့တရားအကူနဲ့ဘာမှမပတ်သက်ဘူးကြောင့်တရားရှင်းပြလိုက်မယ်လေပြီးတော့မင်းရှာမရှိပါနဲ့ငါစကားကိုပဲစုံအောင်နားထောင်စမ်းတရားစကားမဆုံးခင်ဖြတ်អွန်လိုက်တဲ့သူ့ရဲ့အတန်မှာဒေါသတန်အပြည့်နဲ့မို့တရားတောင်တုံကနေလန်သွားမိပါတယ်မင်းရဲ့အလုပ်ကမင်းညသူဆွဆွဲသွားတဲ့ကိစ္စကိုညင်းဖို့မဟုတ်ပဲနဲ့အလိုက်တင်နေပြီးတော့သူခိုင်းတာကိုလုပ်ဖို့ပဲထပ်ပြောမယ်နော်မင်းသူ့ကိုရှင်းပြရင်ငါပေးမယ်300ပြင်သူပေးထားတဲ့ပတ်စံကိုပါမင်းစီကနေအကုန်ပြန်ယူမယ်နားလေလားသူမိမတက်ကြေးကြီးပို့ပေးပြီးတော့တရားကိုသူ့လူကိုဘက်ကစပိုင်ငားကျင်တဲ့သူ့ရဲ့သဘောထားကိုတရားလည်းနားလေပါတယ်တရားငွေစင်းရဲပေမဲ့သူများယောက်ျားနဲ့အပျော်အိတ်တဲ့မိန်းမတယောက်ဖြစ်ဘူးတဲ့အထိတော့တိတ်ခါမစင်းရဲသေးပါဘူးတရားမေရှိကိုသူလာပြီးတော့ဆွဆွဲပြောဆိုမဲဆိုရင် तू ကအဲ့လိုမိန်းမမျိုးမဟုတ်ဘူးပြီးတော့မင်းသိအောင်ပြောပြရရင် तू ကငါမိန်းမမဟုတ်ဘူးရှင်ကျန်တာမင်းဘာသာမင်းဘလို့မင်းကလေးပဲဖြစ်ဖြစ်ငါစိတ်မဝင်စားဘူးငါသိတာအခုပတ်စံ300ထပ်ယူပြီးတော့ငါအလုပ်ကိုလက်ခံမလားမင်းစီယာရှာပြီးသားပတ်စံမှာပြန်ပေးပြီးတော့ဘလောင်းမှာပုံမထိခိုက်သွားနိုင်နဲ့မင်းရဲ့တိတ်ခါကိုအယောင်တင်မလားရုပ်ဝဲတက်လာတဲ့မျက်ရည်တွေကိုမျက်တောင်နဲ့ပုတ်ခတ်သိရင်တရားသူ့ရဲ့မျက်နှာကိုစစ်စစ်ကြည့်လိုက်တယ်ငွေကြေးကုန်တနာတွေပါလာရင်ကြံတဲ့လူချင်းဝန်တိတ်ခါတွေဆိုတာဘသူမှအတိမတ်ပြုတ်ခံရဖို့မလို့စွာနဲ့ဟိုးအောင်ဆုံးမှာမျက်နှာငယ်နဲ့ကြံရစ်တက်စမြဲလေတရားသူ့လက်ထက်ကပတ်စံတို့ကိုလက်ခံလိုက်တော့စားတွေ့ဖို့ကလေးက
မုံကုတ်ချစ်ကန်နေတဲ့သူ့ရဲ့မျက်နှာမှာကျေနပ်ရိတ်နဲ့ကြည်လင်မှုဟာတခဏတာဖြတ်ပြေးသွားပါတယ်။တရားကိုဘာလို့ဒါတွေလိုက်ဝဲပေးတာလဲမမ။ကျေးဇူးပြုပြီးတော့ဒို့ကိုမမလို့မခေါ်ပါနဲ့။အသက်က3နှစ်ပဲကွာတာလေအဆင်ပြေသလိုခေါ်။ဟုတ်ကဲ့မဆန်စုထုမင်းကိုဝိစေချင်လို့ဝဲပေးတာဒိုမင်းကိုငားထားတဲ့10ရက်အတွင်းမှာဝီဓာနဲ့တွေ့ဒိုးနဲ့သွားမင်းအခုဝစ်ထားသလိုအပေါ်စားတွေနဲ့ဒိုးမမြင်ချင်ဘူးသူတို့နှစ်ယောက်စလုံးကမိုင်ရိုင်းဆဲဆိုတဲ့စကားတခွန်းမှမပါပဲတရားကိုတိမ်ငယ်မှုပေးတတ်ကြတာကျွန်တော်တူကြပါတယ်ဖနက်နဲ့လက်ကင်အိတ်အပြင်တစုံကိုတိမ်ကနန်းအောင်မရောက်တဲ့ဝစ်စုံအစုံ20လောက်ထဲကတစုံကိုဆွဲပြီးတော့မက်ကရဲ့အိမ်သားထဲသွားကတရားကိုချက်ချင်းလဲစီလိုက်တယ်ဟုတ်ပါတယ်လေတရားအပေါ်စားတွေဝတ်ပြီးသူတို့နဲ့တွဲသွားရင်သူတို့တိတ်ခါကြမှာပေါ့အခွင့်အရေးကိုရလေလို့လေလိုချင်လေယူတတ်တဲ့လူစားမျိုးမဟုတ်ပေမဲ့တရားအတွက်အရှုံးမမရှိတာကိုအားပေးပြီးတော့တရားတွိုင်းလက်ထဲကနေခုနကမဆန်စုထူနဲ့အတူထိုင်ခဲ့တဲ့အေးဆိုင်စီကိုပြန်သွားလိုက်တယ်အေးကိုပိုင်နေစုပ်တောင်းရင်ဆိုင်ထဲကနေလမ်းကြည့်နေတဲ့မဆန်စုထူရဲ့စိတ်ထဲကိုတရားမမြင်နိုင်တဝင်းတူမှုတွေရှိနေမှတေးကြပေမဲ့အမုန်းတွေရှိမရှိတရားမသိနိုင်မာနာချင်းပြိုင်နေတဲ့ဇုံတွဲကြမှာမြေစာပင်အပြည့်ညံ့ရင်းနဲ့အမျက်ထုတ်နေရတဲ့ကိုဘဝကိုလည်းတရားတနာပါတယ်တိန်ရကြီးတုတ်ကင်ပြီးတော့အမေကိုစိတ်ချလက်ချစေကုနိုင်တော့မှကိုတွေးလိုက်ပြီးတော့တရားရဲ့တိမ်ငယ်မှုတွေကအဝေးကိုလွင်းစင်သွားခဲ့တယ်ဒိုဖုန်းဆက်တာနဲ့အမြဲတမ်းအစင်သိရှိနေပါဟုတ်ကဲ့ရှင်ဟင်ကိုဝီရရှင်တရားကိုဘယ်ခေါ်လာတာလဲဒါဖယ်နေရလဲငါရဲ့အိတ်ခမ်းနဲ့လေဘာဖြစ်လို့လဲပြောပြီးတော့ကိုဝီရရဲ့မျက်နှာတရားရဲ့မျက်နှာပေါ်ကိုအုံမိုးကျလာခဲ့တယ်ဘာလို့တာလဲကိုဝီရဖယ်ပါဖယ်ရမယ်ဟုတ်လားမင်းလိုမင်းကလေးကိုငါကကြေးကြီးပေးပြီးတော့ငါထားတာလေငါရဲ့ငွေတွေကိုလက်ခံထားပြီးရင်ငါဘာလို့လို့မင်းကခံရမှာပဲကွာမဟုတ်ဘူးနော်တရားကိုအဲ့လိုအထင်မသေးပါနဲ့တရားရှက်လက်တကြားဘလို့ပဲရုံးကန်ကိုဝီရရဲ့အတီးတွေအကိုင်းတွေတွေကတရားရဲ့ကိုအနှံကိုခက်ကြံပုတ်သက်ကိုင်းတွယ်လာခဲ့ပါတယ်ငိမ့်နေစမ်းအချစ်မပါတဲ့ယောက်ျားသားတစ်ယောက်ရဲ့ကြေးစားတစ်ယောက်ကိုပြောသလိုအမိန်တန်ကတရားအတွက်တော့ရက်ဆက်လုံးပါတယ်လူလွန်လေးမြုပ်လေးနဲ့တရားရဲ့ကိုလေးသူ့ရဲ့ကိုကြီးအောက်ကိုလုံရှောင်သွားချိန်မှာတော့တရားရဲ့ညှင်းဆန်မှုနဲ့ရှဲရွံ့မှုတွေကအလကားဖြစ်သွားရတယ်မိန်ကလေးတိုင်းပြစ်ကျသွားနိုင်လောက်တဲ့ရုပ်ရည်ကိုယ်တဲ့စီးစိမ်တဲ့ယောက်ျားတစ်ယောက်ကအကျဉ်သိက္ခာကြတော့တရားအထင်ကြီးသလိုမကောင်းခဲ့ပါဘူးအနမ်းကျန်းနဲ့ရမတ်ရိုင်းတွေကစံစုထူးရဲ့အပေါ်မှာရောဒီတိုင်းမဲလားဆိုတာမသိပါအာမတန်လို့မန်ကိုလျှော်ပေးလိုက်ရရင်နဲ့လက်ရှိအခြေအနေကိုတရားကျေနပ်မှမသိကျေနပ်လာခဲ့တယ်လို့အငယ်လေးအမေကိုဂိမ်းဆိုင်တော့မမပေးလိုက်တဲ့ပတ်စံတွေကိုချွေတာစရာမလိုဘူးနော်ကြားလားလိုတဲ့စိမ့်နဲ့အစားအစာတွေကိုအကုန်ဝယ်မလောက်ရင်လည်းမမကိုတန်းပြီးတော့ဖုန်းဆက်နော်စိတ်ချပါမမရဲ့ငယ်လေးကဒီပတ်စံတွေကိုကင်ပြီးတော့ရှွတ်ဆိုပြီးတော့ဟော်တရရှင်းပေးလိုက်မှာအမေကိုဈေးကန်းဆောင်ဖို့အဝိသစ်တွေပါဝယ်ပေးထားတာမို့အငယ်လေးကတော့ကလေးပီပီတက်ကြွနေတယ်။သမီးဟိုတနေ့ရလာတဲ့သမီးအသိမောင်ရင်လေးကကူညီတယ်ဆိုတာတကယ်ဟုတ်ရလားကွယ်။ရိုးတရောဟုတ်ရလားသမီးရဲ့။ဟာမမေကလည်းရုပ်ရှင်တွေထဲမှာမကြည့်ဘူးလား။သူတို့ဆိုင်အတွက်မမကတချင်းဆိုပေးတယ်။မမကြောင့်သူတို့ဆိုင်ကလူဝင်များတယ်။ပြီးတော့လူအိုဈေးခုပေးတယ်ဆိုတာမုံမြတ်တဲ့အလုပ်လေအဲ့တော့သူတို့ကကုသိုလ်လည်းရသူတို့အတွက်အကျိုးရှိတဲ့သူကိုချီးမြှောက်ကူညီပေးတာလည်းဖြစ်အောင်လို့မမေကိုဈေးခုပေးတာပေါ့သူတို့လို boss တွေအတွက်ကဒီလောက်ငွေပမာဏဆိုတာအေးစေးပါဟုတ်တယ်မလားမမဟုတ်တာပေါ့သမီးတချင်းဆိုရင်ဝတ်ဖို့ဝယ်ပေးထားတာတွေနဲ့တင်330ကျော်ပါတယ်ဆိုအမေရဲ့သမီးဖြစ်လေဝတ်တောင်မဝတ်ရဘူးသူတို့ကအရန်ချမ်းသာတာအမေရဲ့ကံလိုပဲမှတ်ပါမြန်တက်တာအောင်စူးစမ်းခဲ့နော်ဟုတ်ပြီလားအေးပါကွယ်မောင်မင်းကြီးသားလေးအခုထပ်ပို့ပြီးတော့ကျမ်းမာပါစေချမ်းသာပါစေဖုန်ကြီးလို့တက်ရှိပါစေကွယ်ဟိုမှာမလာတင်လဲလာပြီတက္ကစီလဲစောင့်နေတာကြားတော့မယ်အမေသွားတော့နော်ရက်ွက်ထဲကမိန်းမကြီးတယောက်ကိုမှလက်တူလက်တောင်းကူဖို့ရက်ပြက်နဲ့ငါထည့်ပေးလိုက်တာမို့တရားကိုယ်တိုင်လိုက်မဆောင်နိုင်တာလွှင့်ရင်အဆအအရာစိတ်အေးသွားရပါတယ်တယောက်တည်းကြံခဲ့ပြီးစံစုထူပြောသမျှကိုဝီရာကိုပြန်ပြောပြရအောင်မှာတော့
တရားရဲ့အလုပ်ပါအခုဘယ်ကိုသွားမလို့လဲတန်ယုံကိုလေငါပြန်ဖို့ကိစ္စတွေသွားလို့ရအောင်မယ်ဘာလဲနင်ကလိုက်မပို့ချင်ဘူးလားနင်ပြင်းရင်လေငါအိန္ဒရာကိုလမ်းခေါ်ပေးမယ်စုထုဝီရာစန်စုထုရဲ့အေကန်ဆိုဖာကုန်းပေါ်ကနေရုပ်ကြီးထသွားပြီးတော့စန်စုထုကိုတင်းကျပ်စွာဖက်ပြီးရင်ခွင်ထဲကိုဆွဲသွင်းလိုက်တယ်ပြန်မသွားပါနဲ့စုထုရဲ့ငါတောင်းပန်ပါတယ်နင်ငါနဲ့တူဒီမနေပါနော်ငါတို့လက်ထက်ကြမယ်လေစုထုစိတ်ထဲကမျောလင်းမိတဲ့စကားတွေဖြစ်ပေမဲ့မာနာကြီးလွန်းတဲ့ဝီရာရဲ့ပါးစပ်ကတခေါမှထွက်မလာဖဲ့ဆောင်ဝီရာငါအသားကိုမထိနဲ့အခုနင်းရဲ့ရှင်ခွင်ကဟိုးရှင်တော့ငါလို့ငါအတွက်တီးတာမဟုတ်တော့ဘူးမဖဲဘူးစုထုနေလို့ချင်တာတော့ပြောပြီးတော့မဖဲတဲ့အပြင်ပိုတင်းကျပ်စွာဖတ်ပြီးတော့ဒရန်ဇန်နန်းနေတဲ့ဝီရာကိုအရင်လိုကြည်မွေးတဲ့အနန်းနေအပြန်လန်ပေးလိုက်ခြင်းပေမဲ့စုထုဒေါသနဲ့မာနာကလက်မခံစုထုဆိုတဲ့မိန်းမကို့အတွက်တီးတာမဟုတ်တဲ့ဘယ်ရှင်ခွင်ထဲအောင်မဝင်တတ်ဘူးနင်းရဲ့အနန်းတွေကိုလျှော့နေဖဲ့ဆောင်ဝီရာပြောတွန်းနဲ့ဝီရာရဲ့ကိုကြီးကိုအင်္ဂနဲနေအောင်ဆိုဖာပေါ်တွန်းချခဲ့ပြီးစုထုအခန်းထဲပြန်ပြေးဝင်ကလောချပြီးတော့တင်းထားသမျှအဝါငိုချပစ်လိုက်တယ်နင်ဘာလို့အိန္ဒရာနဲ့ကိစ္စကိုမငင်းတာလဲအိန္ဒရာရောစုထုမနေ့ကတနေ့ကုန်အချိန်ပေးပြီးတော့အတူသွားလာခဲ့ပေမဲ့စုထုကိုဖြည့်ရှင်းချက်တစုံတရာမပေးခဲ့ပါဘူးတကယ်ဟုတ်လို့နင်တို့မငင်းချတာပေါ့နင်အဲ့လိုမိမတယောက်နဲ့များငါ့ကိုတန်းတူညှိရတယ်နင်ငါအကြောင်းကိုသိစေရမယ်ဝီရာအတွေ့နဲ့အတူအိယာပေါ်မှာမောက်ငိုနေရနေထပြီးစုထုအိန္ဒရာကိုဖုန်းဆက်ခေါ်လိုက်တယ်အခုချက်ချင်းတက္ကစီနဲ့အမြန်ထွက်လာခဲ့ပါအိန္ဒရာလိမ့်စာအဲ့ဒါတို့အိမ်မယ်စန်စုထုလည်းခုနကဝီရာအတင်းဖက်နှံလို့တွန့်ကျေသွားတဲ့အဝတ်တွေကိုအလန်းဆုံးအဝတ်တွေနဲ့ပြန်လဲပြီးတော့မျက်နှာမိတ်ကပ်တွေကိုလည်းပြန်ပြင်လိုက်ပါတယ်ဖုန်းနဲ့လည်း3-4ကောရှောက်ဆက်ပြီးအိန္ဒရာလည်းရောက်လာပြီးမို့စုထုအိမ်ရှိကိုပြန်ထွက်လိုက်တယ်ကဲတွားရအောင်ဝီရာဘယ်လိုလဲစုထုကအခန်းတောင်ဆိုဖာပေါ်မှာမရဲတရဲထိုင်နေတဲ့အိန္ဒရာကိုတစ်ချက်လမ်းကြည့်ပြီးမျက်မှောင်ကုပ်ပြီးတော့တစ်ချက်ပြုံးလိုက်ပါတယ်နေမဲတန်ယုံကိုမပို့ချင်ဘူးဆိုမှတော့တန်ယုံတော့မသွားသေးပါဘူးနိုင်စွာကိုသွားကြမယ်လေထနိုင်စွာဆိုတာကတော့စားတော့အပန်းပြေလဲပတ်နိုင်တဲ့လူကြီးကစားကွင်းတစ်ခုမှတော့တရာသိပါတယ်ဘာမှဆူဆူရွရွမဖြစ်တော့ပါဘူးလို့တွေးပြီးတော့ထားလိုက်သွားပေမဲ့တရာရဲ့စိတ်တွေမွန်းချက်နေတယ်နင်တို့ကလည်းစကားပြောကြလေဝိဒါဘာလို့အိန္ဒရာကိုစကားမပြောတာလဲစုထုငါကားမောင်းနေရလေတင်းမာပေမဲ့မဆုထုရဲ့စကားတိုင်းကိုတော့အလေးထားပြန်ပြောတတ်တဲ့ကိုဝီရာကိုတွေ့တော့စုထုစိတ်တဲ့မဖြစ်သင့်မှန်သိပါရဲ့နဲ့ဝမ်းနဲ့စိတ်လေးဖြတ်ကနေပြေးသွားမိပါတယ်အနေထားခြင်းကတခြားစီမိတ္တာနင်ကိုဘဝကိုတီးစားမှာကဲတောက်ဆိုင်နဲ့တချင်းနားထောင်လို့ရအောင်လို့ Music House ကိုအရင်သွားကြမယ်ဝီရာကားပါကင်ကို Music House နဲ့အနီးဆုံးပတ်ချမ်းမှာထိုးလိုက်တယ်ဟောဟိုမှာလူဆုံးနေပြီပဲဟဲ့လာတရာတို့ရဲ့ကားဆက်နဲ့အသီးတွေနဲ့မိတ်ဆက်ပေးမယ်ကားပါကင်အရင်နဲ့နောက်မှကြံခဲ့တဲ့ဝီရာကတော့စင်တင်ဂီတနဲ့အမိုးသာအလားဆင်ထားပြီးဘေးကအကာမပါတဲ့စပွဲဝိုင်းနေစီကစုထူးကြိုခေါ်ထားပုံပေါ်တဲ့အပေါင်းအသင်းတချို့အခုမှတွေ့လိုက်ရခြင်းဖြစ်ပါတယ်စုထူးနေအခုလာခဲ့စမ်းဝီရာဘာလို့တာလဲငါလက်ကိုလွတ်ဆန်းဒေါသမျက်နှာနဲ့မတ်စုထူကိုအတင်းလက်ဆွဲခေါ်သွားတဲ့ကိုဝီရာကြောင့်တရာဘာလုံးရမှန်းမသိပဲသွားလန်းအလယ်မှာမတက်ကြမ်းခဲ့တယ်စုထူနေဘာတွေလုံးနေရလဲငါဘာလုံးလို့လဲနေငါ့ကိုအဲ့လိုလူရှိမချန်အနိုင်ကျင့်လို့ငါရဲ့ကားစင်နေကနင့်ကိုကြည့်လို့မရတာဝီရာရဲ့နေဘာဖြစ်ချင်နေရလဲစုထူအိန္ဒရာနဲ့အဲ့ဒီနင့်အမျိုးတွေနဲ့ကဘယ်တော့ငါသိဖို့လိုသွားတာလဲतू ကနေငါနဲ့တောင်ရှင်းပြီးတော့နေရဲ့ရင်ခွင်ထဲကိုထည့်လိုက်တဲ့မိမလေးဝီရာနေရွေးချယ်ထားတဲ့အတန်းစားပဲလေငါနဲ့အရှင်ခံရတဲ့မိမဖြစ်တာနဲ့တောင်လို့ငါရဲ့တိတ်ခါရောနေရဲ့တိတ်ခါရောမကြောက်လို့နေဟာမကိုငါအရှောင်တင်ပြီးတော့ငါထားတာလေဘာလဲနေဘာညင်းချင်လို့လဲနေသူတို့ကိုခေါ်ထားတယ်ဆိုတာငါ့ကိုဘာလို့ကြုံမပြောတာလဲအဲ့ဒီထဲမှာငါလိုလာနဲ့ပေါင်းတင်ဆက်ဆံနေတာဘယ်နှယောက်ပါလို့လဲဘယ်ပေါင်းမလဲငါ UK မှာရှိတဲ့တခြားလုံးနင်သစ္စာမရှိတဲ့အကြောင်းတွေကိုငါ့ကိုပြန်ပြီးတော့တည်င်းပေးနိုင်တာငါရဲ့ကာစင်နေပဲရှိတာကို
သူတို့နေဘယ်အမြင်ကြီးပါမလဲအမှန်နေပြောတတ်တော့လေတိတ်ဆန်းစုသူနေငါ့ကိုထင်ကြရတဲ့ကိစ္စမရှိဘူးအိမ်တရာသူ့ဘာသူနေတဲ့မင်းကလေးတယောက်နော်အဲ့ဒါကိုခေါ်ပြီးတော့နေကဘာရွယ်ချက်နေများအော်ဟောနေဟာမှအတွက်ပူနေတာကိုငါနေစိတ်ပူရလာကိုရုံမှတတဲရုပ်တောင်မှပေါက်နေပြီလားဟုတ်လားဝိဒါနေဘာလို့အပြက်တွေကြီးပဲပြောနေရတာလဲစုသူအဲ့ဒါဆိုရင်အပြော်တွေသွားလောက်ကြမယ်လေကားပါကင်ဘေးကွယ်ကနေပြန်ထွက်လာတဲ့မက်စုထူရဲ့မျက်နှာကိုမြင်မှတရာနေပူရဲ့ငြိမ်ရက်နေရနေစိတ်တတရာရသွားပါတယ်အနောက်ကပါလာတဲ့ကိုဝီသားရဲ့မျက်နှာကတော့ထုံးစံတိုင်းဂျစ်ကန်ကန်တီတင်းတင်းမို့တရာကတော့ခံမလို့မရပါဆိုင်ထဲဝင်သွားပြီးတာနဲ့မက်စုထူကဘာမှမဖြစ်တယ်လို့ပုတ်ပုတ်ပပပုံနဲ့တရာကိုအကုန်လုံးနဲ့မိတ်ဆက်ပေးလာတယ်ဂျစ်ကန်ကန်ရှူတီတီမျက်နှာတကူကအများသားမှာမျက်မှောက်နေတွန့်ချိုးမနေပဲအလိုက်တိုင်းပြေးပြစ်လာတာတွေ့တော့တရာစိတ်တွေလည်းအလိုလိုနေသားထိုင်သားရှိလာခဲ့တယ်ဒါနဲ့တရာဘယ်ယူနီမှာចောင်းပေးထားတာလဲမက်စုထူတန်နည်းနည်းငယ်ပုံပေါ်ပြီးတရာနဲ့ရွယ်တူလောက်ရှိတဲ့နေရန်ဆိုသူကမီးလာခြင်းပဲဖြစ်ပါတယ်ဝိုင်းထဲကအားလုံးရဲ့အကြည့်တွေကတရာစီကိုရောက်လာခဲ့ကြတယ်တကူကူစိုးရိမ်နေသလိုတရာထင်တာလည်းဖြစ်တော့ပါတယ်လေကိုဝီသားရဲ့အကြည့်တွေကိုတော့တရာကြိတ်ပြီးတော့ကျေနပ်နေမိတာအမှန်ဟုတ်သားပဲခင်နာဒိုးတောင်မမေးမိဘူးနော်တရာမက်စုထူကဝင်ပြောလိုက်ခြင်းမှာဟုတ်တရာဥပဒေအဝေးတင်ကိုဖိုင်နယ်တစ်နှစ်ကြာမှာတဲ့အမေကျမ်းမကြီးကြောင့်စမတက်ဖြစ်သေးပါဘူးအောက်ထားတာနှစ်ရှိပါပြီဝါဖျားတော့တဲ့မေးကြပဲရှင်းနေဖြင့်အကူညီလာတောင်းမယ်နော်စက်တက်ပြအောင်တက်ပါလားတရာဟုတ်တရာနင်တို့မသိသေးတဲ့ဖျားလောက်စရာအရေးချင်းတချို့လဲတရာမှာရှိပါသေးတယ်ဟုတ်တယ်မလားတရာထိုင်ရနေထိုင်နဲ့ဝင်ပြောလိုက်တဲ့မက်စုထူကိုတရာမော့ပြီးကြည့်လိုက်မိပါတယ်စတေးစင်မောကတီဝိုင်းတန်ကရက်တန်သွားပြီးတောင်းဆိုမှုအရအလဲကျတီးဆိုဖြောပြပေးမယ်အဆိုရှင်ကတော့တေဘယ်နံပါတ်8ကမအိတ်တရာပဲဖြစ်ပါတယ်ခင်ဗျာတချင်းခေါင်းစဉ်ကတော့အမြဲတမ်းချစ်သူပါတဲ့ဟာစုထုမိုက်တယ်တရာထပါကိုဝီရာမက်စုထုကိုခေါ်ပြီးသူ့ရဲ့ထုံးစံတိုင်းမျက်လုံးစူးစူးတွေနဲ့နှကန်းကိုတင်းတင်းစိတ်ပြီးကြည့်လိုက်ပါတယ်ဘာလဲဝီရာဒါတရာအပိုင်ဆုံးအလုပ်နေဒိုတောင်းဆိုထားတာတရာထနော်အော်ပြီးတော့ဇုံတွဲတချင်းဆိုတော့နေလဲပါတယ်ဝီရာထအဖော်လုပ်ပြီးတော့လိုက်ခုဆိုလိုက်နော်ဟိုမှာတချောင်းဝိုင်းနေကြည့်နေပြီဝီရာဘလို့ဆုံးဖြတ်မလဲစုထူကတော့အရန်သိကျင်တယ်ဒီတချင်းကဝီရာနဲ့စုထူနဲ့ငယ်တငယ်ချင်းဘဝကနေချစ်သူတွေစဖြစ်သွားကြတဲ့music wine နဲ့ရောက်တိုင်းအတူဆိုနေကြတချင်းမှာနင်းရဲ့လောက်ရက်ကပဲနင်းရဲ့အစားထိုးနိုင်တဲ့စိတ်ကိုတက်တည်ပြသွားမှာဝီရာတစ္ဆာမရှိသူရဲ့အစားထိုးခြင်းမှာတူရတန်ရတွဲဘက်ကိုစုထူကငါပေးထားရုံပဲလေဝီရာစုထူကိုစူးစူးရဲရဲကြည့်နေရင်ကနေပုံဝင်းကျင်ကိုတစ်ချက်ဝေးကြည့်ပြီးအိမ်တရာကိုလှည့်ကြည့်လိုက်တယ်အနေထားကိုတိတိနဲ့ဇွတ်ဖြူစင်ပြနေတဲ့အိမ်တရာရဲ့မျက်နှာတမင်ကိုငဲကြထားတယ်လို့တဝိုင်းလုံးကလည်းအကုန်နားမလဲကြပေမဲ့တိတ်သွားပြီးတော့အကဲခတ်နေကြတယ်ထလေအိမ်တရာဘာလို့နေရလဲဝီရာစီကအိမ်တရာကိုပြောတဲ့ပထမဆုံးစကားတန်ဖြစ်ပါတယ်စူထူထိုင်ကုန်ဖို့အယုတ်ကျိုးပြက်ပြန်ထိုင်ချမိလိုက်သလားမသိပါဘူးကြားကျင်လာတဲ့မျက်ရည်တွေကိုဟန်ဆောင်မကြည့်ပြုံးနေနဲ့ဖုံးထားရတာအခုလောက်နေရခက်မှန်စူထူတစ်သက်မှတခါမှမသိခဲ့ဘူးပါကိုဝီရာအခုဆိုရင်သူ့ရဲ့ကုမ္ပဏီမှာလည်းအလုပ်တွေဝင်လုပ်နေပြီမဆုထူရဲ့တကယ်ကိုဂျန်တမန်ဖြစ်နေပြီသိလားသူစားတို့ကိုတွေ့ရင်မမြင်ကြအောင်စောင်းနေတတ်တယ်ပြီးတော့စင်တင်ဒေးဂီတာဆိုင်နေလို့ဆိုလဲခဏသွားတာတဲ့အရင်လိုမဟုတ်တော့ဘူးသူစားတငယ်ချင်းတယောက်ပြောတာတော့အဲ့ဒီစင်တင်စားတောက်ဆိုင်ကမိန်းမတယောက်နဲ့တောင်ညင်းနေတယ်လို့တဲ့အဲ့ဒီစကားတခွန်းနဲ့တင် UK ကနေစုထူးတီကိုအပြေးပြန်လာခဲ့တယ်စုထူးမေးတော့ तू ကမငင်းပါဘူးစင်တင်ဒေးဂီတာရှိတဲ့စားတောက်ဆိုင်တွေကိုတူသွားတယ်တဲ့နေတိုင်းမေးတွေပို့ဗီကွန်ခေါ်ချက်နေတဲ့အထက်မှာသူစုထူးကိုတခါမှမပြောပြဘူးအလောက်ကတခြားသူတွေနဲ့တွားတာကိုငါနားလေပေးလို့ရတယ်ဝိဒါဒါမဲ့နင်ငါ့ကိုဘာလို့တခါလေးတောင်မှမပြောပြခဲ့တာလဲနင်ယောက်ျားတစ်ယောက်ဖြစ်သွားတာမြန်လိုက်တာဟာလုပ်ငန်းခွင်တွေကတခြားယောက်ျားကြီးတွေလိုပဲစင်တင်နေ KTV တွေကမိန်းမတွေနဲ့ပါတ
တန်းပြီးတော့တွဲတက်သွားတာလားဟုတ်လားစုထုနေကငါမပါပဲနဲ့ UK ကိုတောင်မှခွဲပြီးတော့ထပ်သွားနိုင်သေးတာပဲပြီးတော့နေကတပြန်ငါ့ကိုအခုတရခန့်တယောက်လို့စစ်မင်းနေရလားနေမဟုတ်ရင်ငါ့ကိုနေတိုင်းချက်ပြီးတော့နင်ပယ်သွားတယ်ဘာလို့တဲ့အဲ့လိုပြောနေတော့ငါဘာလို့ဒီကိစ္စကိုမပြောပြခဲ့တာလဲအခုတောင်မှသူများပြောပြမှနင်မငင်းနိုင်တာလေအေးသွားတော့ဘာဖြစ်လဲနင်သိကျင်နေတယ်ဆိုရင်နင်ကိုပြောပြတဲ့သူများဆိုတဲ့ဟာတွေနဲ့အဲ့ဒီငါတွဲခဲ့တယ်ဆိုတဲ့မိန်းမကိုသွားမကြည့်လေနင်ငါ့ကိုအရွက်မတိုက်နဲ့နော်ဝီရငါတကယ်လုံးမယ်ဆိုတာကိုနင်သိပါတယ်အဲ့ဒီကနေအခုလိုဇလန်းနေတကယ်ဖြစ်လာခြင်းပဲဖြစ်ပါတယ်အခုတော့အဲ့ဒီတရင်ပေးခဲ့တဲ့နဝမ်းခွဲညီမသူစားလဲသူမဟုတ်တယ်လို့မျက်စိရှိမှနဲ့လက်ခုပ်လက်ဝါးတီးပြီးတော့အားပေးနေပါသေးတယ်စုထူးပဲကိုမွေးတဲ့မိနဲ့ကိုလောင်နေမိသလားမသိတော့ပါနေဟာငါနဲ့မာနပြိုင်ပြီးတော့အရွက်တိုက်နေတာမဟုတ်ဘူးဝီရာနေကသစ္စာမဲ့မှုနဲ့တကယ်ကြီးကိုအသားကျနေတာအော်တရကားထဲမှာဒိုးရဲ့မိတ်ကပ်ဘူးလေးကြံခဲ့လို့တွားယူပေးပါလားယင်ဒီဝိဆုံကကြောင်တောင်ကြားထားပေမဲ့ဝင်းရင်တော့တကယ်ကိုထင်းနေမှာနော်ဒိုးကြည့်စင်လို့တရဟိုမှာဟိုဝိဆုံကိုတွားဝဲပြီးတော့တခါတည်းလဲခဲ့နော်ဒီနှခမ်းကြီးကလည်း3သိန်းဆိုပြီးတော့စိုးကြည့်တော့ဘာမှလည်းမဟုတ်ပါလားရောတရာယူလိုက်တော့နော်ဒါရီမာထားပြီးမှဘိုက်ကရုတ်တရက်ကြီးပြေးလာတယ်တရာပါဆယ်ထုတ်ကိုင်းပြီးတော့အပြန်ကျရင်ယူသွားလိုက်နော်ဒီဖနက်ကလည်းပူလိုက်တာကားပေါ်မှာစလစ်ပါပါလာလို့တော်သေးတာပေါ့ရော့ဒါဒုနှစ်ခါပဲစီးရသေးတာခြေထောက်ဆိုင်တူရင်စီးလိုက်တော့နော်မတူလဲပေးချင်တဲ့သူကိုပေးလိုက်ပါအော် तू က8သိန်းလောက်တော့ရှိတယ်နော်တရာမာနာနဲ့တိတ်ခါတွေအားလုံးကိုစေခန်းကအမေရဲ့မျက်နှာကိုမြင်ရောက်ပြီးတော့အစီပါတယောက်တသားကျိုးနွန်ခဲ့တာအခုဆိုရင်9ရက်ရှိခဲ့ပြီတခါတလေမက်ဆူထူရဲ့ဝမ်းခွဲတွေအသည့်တွေပါတတ်တယ်လို့တခါတလေလဲ3ယောက်ထဲမတန်းနိုင်တဲ့ဘဝမှာခန္ဓာကိုယ်ပါလိုအပ်ရင်ရောင်းဖို့အတီးစဉ်းစားခဲ့မှုတဲ့တရာအတွက်အခုလောက်နှိမ်ချရတာကတော့တယောက်သောသူရဲ့မျက်နှာချစ်ကန်ကန်ကိုနေတိုင်းတွေးရယုံနေတဲ့တန်တယ်လို့တရာကတော့ဖြည့်တွေးလိုက်ပါတယ်တရာမရအောင်တော့တောက်ရမယ်မတောက်ရင်တော့ဒီညပေးမပြန်ဘူးဒွိုးရင်ကိုလိုက်အိပ်ရမယ်ဟင်မက်ဆူတူရဲ့အယုံမကိုသူစားပြင်းလို့တညလောက်ငားမလို့ပါဆိုနိုးတလက်ရောက်ပြီးငိမ်တောက်နေကြတာနင်တို့လိုငါအားတွေပဲရှိမယ်ကိုနဲ့တွဲခါရအောင် please လိုက်ခဲ့ပါလားရွှေမင်းသမီးတွေနေရစီကထင်မှန်မထားတဲ့စကားကိုကြားတာမို့တရာမက်ဆူတူနဲ့ကိုဝီရာရဲ့မျက်နှာကိုကြည့်လိုက်တယ်မက်ဆူတူကလည်းကိုဝီရာကိုအကဲခတ်နေပါတယ်ဒွိုင်းလက်ဝင်ပြီးတော့တရာသွားအန်တာနှစ်ခါရှိပြီတကယ်ဆိုရင်တရာဘလို့မှမဟန်နိုင်တော့ပါဘူးနေရန်ကလည်းဟဲ့သူမူနေပြီထင်တယ်မက်ဆူတူတငယ်ချင်းရမုံကဝင်ပြောလိုက်ခြင်းဖြစ်ပါတယ်။ तू ကယူချင်အောင်စောင့်နေတာဟာဒီလောက်ကတော့သူ့အတွက်အပြော့ပါဟုတ်တယ်မလားတရာ။သွားကိုကားလိုက်ပါကွာ။ तू ကိုယ်တိုင်လည်းရစ်ထွေနေရတောင်တရာကိုတော့ကာခိုင်းနေသေးတဲ့မက်ဆူတူရဲ့စကားကြောင့်တရာလိုစင်တင်စားတော့ဆိုင်ကမိမဒါတွေမတောက်နိုင်ကြောင်တကူတကမရှင်းပြတော့ပါဘူး။ကံပေးနေတဲ့နေရန်ရဲ့လက်ကိုအားပြုပြီးဟန်ချက်ညီအောင်ထိရင်နဲ့တရာထိုင်ရကနေထားလိုက်တယ်။ဟေးအမေဟာတရာအဖြစ်ပြက်တည်းကစူညံကောက်ကုန်နေတဲ့လူအုပ်အဆက်မှာမတိမတာလေးရုပ်တဲ့ဖြစ်သွားခဲ့တယ်။တရာချီလန်းငါးလန်းမပြေးခင်မှာပဲဟန်ချက်မထိန်နိုင်အောင်မူပြီးအလဲအနားမှာရှိတဲ့နေရန်ကမထိန်လိုက်နိုင်မင်းနဲ့ဖယိုဖယဲဖင်တိုင်အကြထိုင်ကိုမှငိမ်တောက်နေတဲ့ဝီရာကလွှာကနေရောက်သွားပြီးပြေးထုကတွဲထားလိုက်ခြင်းဖြစ်ပါတယ်။အလားပါဆုံးကားကွက်လေးတစ်ခုမှလာဝီရာဘယ်တော့ကအလောက်တောင်မှစိတ်ပူပြီးတော့ဖြစ်လက်တက်သွားတာလေကိုသွေးအေးရဲ့မင်းအရန်တော်တယ်တရာ congratulation ပါတရင်တရိုင်နဲ့ထားလာလောင်တဲ့ဆန်စုထူကပြောဆူနဲ့ဘသူမှထင်မှန်မထားတာကိုလှုပ်လိုက်ပါတယ်အဲ့ဒါကတော့တရာရဲ့ကိုပေါ်ကိုသူ့လက်ထဲကဝိုင်းကွက်ကိုလောင်ချလိုက်စင်မှာစုထူဘာလဲဝီရဘာလို့ငါ့ကိုအော်ရလဲအခြေအနေတွေကရုတ်တရက်တင်းမာကုန်တော့တဝိုင်းလုံးထလာကြတယ်မက်ဆူထူအရန်မှုနေပြီထင်တယ်လာသူစားတို့ပြန်ရအောင်နော်တရာ sorry နော်မက်ဆူထူကမွေးရင်နဲ့သွေးစိုးတက်တယ်မက်ဆူထူကိုကျွန်တော်ပဲပြန်ပို့လိုက်ပါမယ်ကိုဝီရန
နောက်ဆုံးတရားနဲ့ကိုဝီရာနှစ်ယောက်တည်းအကြမှာကိုဝီရာတရားကိုသူ့ကားစီကိုတွဲခွန်လာခဲ့တဲ့မင်းကိုပြန်ပို့ရမှာလားတက်ဆီပဲတစည်းစီခေါ်ပေးရင်ရပါတယ်ဒီလောက်မိုးနေတာမင်းမတောက်နိုင်နဲ့အစတည်းကညင်းပါလားကွာဘာလို့စွတ်တောက်သေးလဲမဆုတူကတောက်ခိုင်းလို့လေဟာကားပါကင်ကနေစအထွက်မှာပဲဘေးဟာကတ်ကြော်လာတဲ့ကားတစ်စီးနဲ့ကားချင်းပုတ်မိဖို့နည်းနည်းပဲလိုသွားပါတယ်ဝီရာကိုယ်တိုင်လည်းမိုးနေပြီးညလည်းနန်းနေပြီမို့ဘာမှသိပ်ပြီးမစင်စားတော့ပဲတရားကိုဝီရာရဲ့အိမ်ကိုပဲခေါ်သွားလိုက်တယ်အိမ်ကအဖိုးနဲ့အတူမနေဖြစ်ရင်တော့ဝီရာတယောက်တည်းတခါတရံလာနေတတ်တဲ့အိမ်မို့ခြံဆောင်တော့မရှိပါဘူးခြံတကားဆင်းဖွင့်ပြီးအိမ်မော်ပြန်အတက်มาတယ်အိမ်တရားကားတကားမှန်ကိုချပြီးအံပြစ်လိုက်ခြင်းဖြစ်ပါတယ်သူမတကယ်ကိုမူးနေတာမုံနေတဲ့ကြောင့်ဝီရာကိုအားနာတယ်လို့ကြည်ကြည်နေတဲ့မျက်ဝန်းတွေမှာတွေးစားလို့မဟုတ်ပဲတိမ်ငယ်ရိတ်တွေလွှမ်းနေတာတပတ်ရှိပြီအိမ်တရားလူတွေအမြင်မှာသူ့ရဲ့အလုံလောက်တကယ်လက်တွေအထင်သေးစရာမကောင်းတဲ့မိန်းကလေးမှန်ဝီရာရက်ပိုင်းအတွင်းမှာအကဲခတ်မိတယ်ဒီနေ့စူထူးရဲ့လောက်ရကအိမ်တရားအပေါ်မှာအရန်ကိုလွန်ကဲသွားခဲ့ပြီးငွေနဲ့ချုပ်ပြီးတော့ဝီရာခိုင်းထားသမျှအိမ်တရားတီးခံရတာမို့ဝီရာအပြစ်မကင်းတယ်လို့ခံစားရတယ်တသက်နဲ့တကူစူထူးကလွဲပြီးတော့မိန်းကလေးတယောက်နဲ့အခုလောက်လဲလက်ပွန်းတတီဝီရာမနေခဲ့ဘူးပါဘူးသူမကိုကားပေါ်ကနေအိယာတီတွဲခေါ်လာပြီးတော့အိယာပေါ်နေရာတစားတင်ပေးနေရတယ်ဒီမှာဝက်တီရှူထုတ်တွေဒါကငါရဲ့ညာရေးဝတ်စုံဟိုမှာရေချိုးခန်းနဲ့အိမ်သားဒီအခန်းထဲတွေမဲ့မင်းစိတ်ချလက်ချအိတ်တော်နော်ကြားလားမျက်လုံးမပွင့်မဲနဲ့အိယာပေါ်ပက်လက်ကနေခေါင်းငိမ့်ပြတဲ့သူမကိုကြည့်ပြီးဝီရာအခန်းထဲကလှဲထွက်မလို့လုပ်ပြီးမှအိယာနာကိုပြန်သွားထိုင်လိုက်တယ်ဝက်တီရှူ3-4ရက်ကိုဆွဲပြီးသူမမျက်နှာနဲ့လဲပင်းတွေကိုပုတ်တက်ပေးလိုက်တယ်လက်ပြတ်တစ်ဆက်တည်းကိုတီးကောင်ဝင်လေးကအပေါ်တက်ကုတ်ကိုဖဲလိုက်ကြတဲ့သူမခန္ဓာကိုယ်အချိုးစားအလားပါကိုအပြေအဝပေါ်လွင်နေစေခဲ့ပါတယ်ဝင်းမွနေတဲ့လက်မောင်းအိုးမှပြီးဝီရာအကျင့်အတိုင်းဂျိုင်းကိုပါတုပ်ပေးလိုက်ရင်ကောင်းမလားလို့တွေးနေမိပါတယ်မိန်းကလေးတယောက်ကိုအခုလိုစိတ်လိုလက်ရပြုစုရမယ်လို့ဝီရာရောင်လို့တောင်မတွေးခဲ့ဘူးပါဘူးကိုဝီရာတရာတောင်းမှမှာတယ်ဘာလို့လဲမူးနေလို့လေမူးလို့ပါမျက်လုံးမပွင့်မဲနဲ့ဘလုံးမတွေပြန်ပြောနေပုံကြောင့်ဝီရာကတော့ရီကျင်သွားရတယ်စူထူလောင်းချထားတဲ့ဝိုင်နဲ့ဘီယာရောထွေးနေတဲ့အရှိတွေကသူမစပင်းနေတဲ့မှာရောက်နေရမို့တကူလုံးရှိမချို့ပဲအနက်မပြင်းနိုင်တနာကယူနာစိတ်ကဝီရာရဲ့ရှင်နဲ့ကိုဘလို့ရောက်လာမှမသိပါဘူးမရဘူးမင်းကမင်းကလေးအမှုသမားပဲမင်းမအုံနောက်မရှိဘူးလားခိုင်းနိုင်လောက်ရလားကွာကိုဝီရာပဲမင်းစုတူခိုင်းတာကိုလောက်ရမယ်ဆိုဝီရာရဲ့နှလုံးအိမ်မှာငလင်းအသေးစားလေးဖြတ်ကနေလှုပ်ခတ်သွားရတယ်မင်းဘာလို့ငါစကားကိုအဲ့လောက်တောင်မှနားထောင်တာလဲညင်းတင်တာကိုညင်းမှာပေါ့ကွာဘာလဲမင်းကိုပေးထားတဲ့ပတ်စံတွေကိုပြန်တောင်းမှစိုးလို့လားသူမကကောင်းကြီးပြတာမို့ဝီရာခုနကတမျိုးလေးဖြစ်သွားတဲ့စိတ်ကခဏလေးနဲ့ပြန်ငြိမ်သွားပြန်တယ်ပြီးတော့ကိုဝီရာရဲ့စကားမှန်သမျှကိုလည်းတရားနားထောင်ခြင်းလို့ပေါ့ကိုဝီရာတရားတသက်မှတွေ့ဘူးတဲ့ယောက်ျားတွေထဲမှာအချောဆုံးအတင်ကြီးစရာအကောင်းဆုံးယောက်ျားတစ်ယောက်လေလေးလံနေတဲ့မျက်လုံးတွေကမေးစင်းစွာနဲ့ဖွင့်ကြည့်လာတဲ့ဝီရာသူ့ရဲ့လက်တွေကိုတန်ရှင်ပေးနေတဲ့တီရှူအဆူစားကိုလက်နဲ့ကာတိုင်းရင်းနဲ့သူမရဲ့လက်တွေကဝီရာရဲ့လက်ချောင်းတွေကိုရှက်ကင်မိလိုက်တယ်တကယ်တော့လေတရားသာကိုဝီရာကိုပြုစုရမှာပါနော်ကိုဝီရာတရားရဲ့အလုပ်ရှင်ကျေးဇူးရှင်မင်းသားလေဘလုံးပထွေးနဲ့သူမပြောနေတဲ့စကားတွေဘယ်အတိတ်ပဲရောက်မှသူမကိုယ်တိုင်ရောသိရလားမသိတော့ပါအိယာမထနိုင်မဲ့တီရှူးဆူစာ3-4ရက်ကိုလှမ်းယူပြီးတော့ဝီရာမျက်နှာနဲ့လဲပင်းနေစီကိုမလန်မကန်လှမ်းတုပ်ပေးနေတဲ့ကောင်မလေးစီဝီရာရဲ့ကိုအလိုက်တင်နှိမ့်ချပေးလိုက်မိတယ်ဒါအိမ်မက်မဟုတ်ဘူးမလားယင်အိမ်မက်ဆိုရင်လည်းပြီးဆုံးတဲ့အထိကိုနဲ့ပဲမက်ပြရစီနော်တူတူလေးဆိုပေမဲ့ဝီရာစိတ်ဝင်စားတာတွေကိုကင်တွယ်ပုတ်သက်ကြည့်နေရင်ကနေစကားတန်တွေကိုကောင်းကောင်းကြီးကြားနေရတယ်မင်းဟာကို့အိမ်မက်မက်ဘူးလို့လားနှာခေါင်းကဝင်လေထွက်လေနှစ်ခုဟာနီးကပ်စွာနဲ့မေးတာအောင်မဖြစ်ပဲမျက်လုံးမိတ်ရှိနေတဲ့သူမကိုအသေးရသွားပြီးတော့ဝီရာလည်းသူမရဲ့နှာခေါင်းလေးကိုဆွဲလိမ့်လိုက်တယ်
နေငါ့ကိုပက်ဆက်ဆက်ပြပြန်ကိုတစ္ဆာဖောက်လိုက်တာပဲဝီရမင်းညဟာဝီရတယောက်တည်းနေတဲ့အိမ်စီကိုအိမ်တရာကိုခေါ်သွားမှမိုးလင်းတာနဲ့သူစားနေတစဉ်နေရန်ပြောပြလို့စုထူကတော့သိရပြီငါနဲ့ကိုခိုးပြစ်မယ်နေယူကေကိုမသွားပါနဲ့ဟာလို့မျက်ရည်တွေနဲ့တားမဲ့ဝီရကတော့မရှိတော့ပါအခုဝီရကတကယ်ကိုယောက်ျားကြီးတယောက်လိုပို့ပြီးတော့အေးဆက်တည်ငြိမ်ပြီးတစ္ဆာမဲသွားခဲ့ပြီစုထူကအိမ်တရာပေါ်ရင်းရင်တီးတီးတကူကူနှိမ့်ချလိုက်ပြောကြည့်လိုက်တိုင်းမှာအိမ်တရာကိုတနာသွားတဲ့ဝီရရဲ့မျက်လုံးတွေကိုစုထူတွေ့ရတယ်သူကြောင့်အိမ်တရာကိုစုထူကတခုခုအဆက်ခွဲတိတ်ခါချလိုက်မှောင်လေအမြဲတမ်းသတိနဲ့စောင့်ကြည့်ပူပန်နေတတ်တဲ့ဝီရရဲ့အတွင်စိတ်ကိုစုထူ9ရက်လုံးလုံးအကဲခက်ပြီးငါမဟုတ်တဲ့တခြားပိန်မတယောက်ပေါ်မှာနင်ဘာလို့အဲ့လိုတောင်မှစင်နာနိုင်ရတာလဲဝီရရဲ့နင်းမျက်စိထဲမှာငါဖီလိန်မကြီးဖြစ်နေပြီလားစုထူရှင်တွေကပူလောင်မှုဟာစုထူကိုကြမ်းတမ်းသွားစေပါတယ်နင်လုံးဝသစ္စာမရှိဘူးဝီရဒီလိုမိမတယောက်အတွက်နဲ့ငါ့ကိုနင်ရလေစုထူရဲ့အခန်းတစ်ခုလုံးငိုရှိုက်တဲ့နဲ့အတူပစ္စည်းအကွဲအကြေတွေရှုပ်ပွားကုန်ပါတယ်ခဏနေရင်မမေစေးကန်းကနေဆင်းလို့ရပြီမမအေးကြားတော့ကိုတေချာရှင်းတော့တောင်းရမယ်စေးတွေကိုလည်းတေချာမေးပြီးတော့ဝဲခဲ့အောင်ဘယ်ချိန်ပြန်သွားပြရမလဲလေတေချာမေးခဲ့တော့အငယ်လေးမမစိတ်ချမယ်နော်အင်းမမရဲ့ပြန်သာပြောနေရတဲ့တရားစိတ်ထဲတော့နေမတိထိုင်မသာမနေ့ကမနက်ကကိုဝီရမနိုးခင်တရားတက္ကစီငှားပြီးတော့ချပြန်လာခဲ့တယ်အဲ့ဒီအချိန်ကနေအခုမနက်တည်းမက်စုတူစီယာရောကိုဝီရစီယာပါဖုန်းတစ်ချက်မှမလာခဲ့ပါဘူးအမေတို့ပြန်လာတော့မှမို့အိမ်လေးကိုရှင်းရင်းနဲ့နေမတိထိုင်မသာဖြစ်လာတာကြောင့်တရားဆုံးဖြတ်ချက်အကြိမ်ကြိမ်ချပြီးမက်စုတူရဲ့ဖုန်းကိုမရဲတည်းရဲ့ခေါ်လိုက်ပါတယ်ဒါမဲ့ဖုန်းကဆက်ပိတ်ထားပါတယ်တဲ့သူတို့ဘာတွေဖြစ်နေကြပြီလဲတရားမသိပါကိုဘွားကိုမသိတဲ့တရားကတော့အမူးတောင်းမိတာကိုအကြောင်းပြုပြီးသူများရဲ့ချစ်သူကိုချစ်မိခဲ့ပြီးသူကိုကရောတရားပေါ်မှာတာမန်ကြေစာတယောက်ပါလို့အထင်သေးသွားပြီလားအချိန်တန်ရင်သူ့ဘဝနဲ့သူ့နေရာသူပြန်ဖြစ်သွားကြမှာလားကိုကရောမက်ဆုထူနဲ့ယူကေကိုလိုက်သွားမှာလားဒါမှမဟုတ်မက်ဆုထူကဟိုမသွားတော့ဘဲနဲ့ကိုနဲ့လက်ထပ်လိုက်ကြမှာလားကြေစာမတာတရားမှာတော့ဘာမှဝင်ရောက်ဆွတ်ဖက်အကြံပေးပိုင်ခွင့်မရှိဘူးလေတရားဘာကိုမျောလင့်နေမိမဲ့တရားကိုယ်တိုင်တောင်မသိတော့ပါဘူးမနှက်ဖြန်ဆိုရင်တရားအခကျင်းငွေယူထားတဲ့10ရက်ရဲ့နောက်ဆုံးနေ့မို့တရားတာဝန်ကြည့်ပြီးသူတို့ဘာသာအစင်မပြေသွားရင်တော့ချစ်ချင်ရဖြစ်တရားသွားပြီးတော့မက်ဆုတူကိုအကြောင်းဆုံးရှင်းပြလိုက်မယ်ဘာလို့လဲဆိုတော့တရားသိချစ်မိသွားတဲ့ကိုကမက်ဆုတူကိုသိချစ်မှန်တရားသိနေလို့ပါတွင်းရင်နဲ့တရားရဲ့ရှင်ထဲမှာစိုးနေသွားရတယ်ဟဲ့မိတရားအိမ်မှာရှိလားအိမ်ရှိကခက်ကြဲကြဲခေါ်တန်းကြောင့်တရားရဲ့အတွေးစားတွေလွှမ်းပြောင်းပြီးအိတ်ခမ်းထဲကနေအမြန်ထွက်တွေးလိုက်တယ်အိမ်ထဲဝင်လာတာနဲ့ဘာမှမပြောရသေးခင်မှာအိမ်ဦးကန်တက်ထိုင်နေသူကတော့အိမ်ရှင်အတော်ကြီးပါဒေါ်ကြီးပါလားကိစ္စရှိလို့လားယင်အေးလာရင်ကိစ္စကတော့ညီတို့ကိုဒီအိမ်ကနေ3ရက်အတွင်းဖယ်ပေးဖို့ပဲတရားမယုံနိုင်စွာနဲ့အိမ်ရှင်အတော်ကြီးကိုကြည့်လိုက်မိတယ်ဘာဖြစ်လို့လဲတော်ကြီးကျမတို့ကိုအိမ်လာစာလည်းမမှန်ပေးပါတယ်6လစာကြိုးပေးထားတာလည်းအချိန်မစိတ်သေးဘူးလေအေးမစိတ်လဲညီတို့စပေါ်ငွေရောကြံတဲ့လာစာငွေပါပြန်အပ်ပေးလိုက်မယ်ညီတို့သာ3ရက်အတွင်းဖယ်ပေးအဲ့လိုမလုပ်ပါနဲ့တော်ကြီးရဲ့အမေကလည်းဒီနေ့ပဲဆေးရုံကဆင်းလာမှာအိမ်လာစာပို့ပေးဆိုလဲပို့ပေးပါမယ်ရှင်အိုးအေးညီပို့ပေးတာကိုလည်းမလို့ချင်ဘူးကျောက်အိမ်လေးကဟောင်းမိမယ်လူမသေးသေးဘူးလေညီတို့အမေအချင်းကြီးကလည်းဟန်နာမဟုတ်ဘူးအဲ့တော့ငါမြေပေါ်မှာလူအသေးမခံနိုင်ဘူးပြီးတော့ညီကိုလည်းရက်ကွက်ကပြောလာပြီအရင်ကစားတောက်ဆိုင်မှာတချင်းဆိုရောအခုတော့ကားကောင်းဆိုင်နဲ့တွာလာနေတာတဲ့တခါတလေညပါပြန်မအိပ်ဘူးဆိုငါအဲ့လိုရှိုးရှက်တွေကိုမကြိုက်ဘူးအေးတရာအန်အောင်လို့ပါဇက်တောင်မစိနိုင်ပါကိုထက်နေပါနေရင်သာမဟာဂယုဏရှင်ကြီးလုံးပြနေနိုင်တာကိုထက်နည်းနည်းလေးလောက်များတာသွားတယ်ဆိုရင်တော့အတွင်းစိတ်တွေမဖုံးနိုင်မဖိနိုင်ပေါ်လာပြီးတော့မနာလိုတက်တဲ့လူတချို့တရာလက်တွေကျုံနေရပါတယ်ကျမမေကတေလောက်တဲ့ယောဂဖြစ်တာမဟုတ်ပါဘူးတော်ကြီးကျမကလည်းအချိန်မီကုလိုက်နိုင်ပါပြီဒေါ်ကြီးသာအခုလိုစိတ်ထားမပြေဝဖို့မ
နာလိုစိတ်ကြီးပုံနဲ့ရုတ်တရက်သွေးတွေပါတွေတက်တင်နေဒေါ်ကြီးရဲ့သားသမီးတွေရက်ွက်ထဲမှာဖဲဝိုင်းခိုးထောင်အရက်ပုံရောင်မူးရည်စေးဖြန့်နှလုံးသုံးလုံးတိုင်ကင်ပြီးတော့လိရင်ခိုးစာအစုံလုံးလို့တောင်မှအချိန်မီကုမပေးနိုင်မယ်နေပါအောင်မယ်ရှင်အောင်မရုပ်ကလေးတနာကမနဲ့မိုက်ရိုင်းလိုက်တာကြည့်စမ်းညီကဘာကောင်မမလို့လဲသူ့ကိုပြောတာတော်သိမိတင်နေဟင်ကိုဝေရတရာရှက်စိတ်နဲ့မျက်နှာပြင်တစ်ခုလုံးညီရဲ့ပူထူသွားခဲ့ပါတယ်မောင်ရင်ကဘသူမို့လို့လဲကျွန်တော်ဘသူဆိုတာအရင်မကြည့်ပါဘူးဒါမဲ့6လစာကြိုယူထားပြီးတော့လားမစေပဲအပြစ်ရှာမောင်းချတဲ့အိမ်ရှင်ကိုအိမ်ကဥပဒေအရတရားစွဲလို့ရတာတော့အတော်ကြီးသိမှာပါနော်ကြည်လင်ပြတ်သားပြီးတော့တီကြီးတဲ့ကိုယ့်ရဲ့အရှိန်ဝါအတော်ကြီးရဲ့ပါဇက်ကိုဘရိတ်တက်ပေးနိုင်လိုက်လို့တော်သေးတာပေါ့အေးပွင့်ပွင့်လင်းလင်းပြောရရင်တော့ဒီနေရာကိုဖျက်ပြီးတော့ကန်ထရိုက်တိုက်ခန်းနေစောင့်မဲ့သူကိုရောင်းလိုက်ပြီဒီမှာပြန်အန်းဝင်နေစပေါ့မဖယ်နိုင်နဲ့အိမ်လာဖြိုတဲ့ပြီးမှတဲတိုးနေကြပေါ့အေးငါလည်းမတက်နိုင်ဘူးပတ်စံတချို့ပြစ်ချပေးခဲ့ပြီးအိမ်ရှင်အတော်ရတော့မျက်စောင်းတကယ်ကဲနဲ့ပြန်သွားပါတယ်တရာပြူလဲငိုခြင်းစိတ်တွေကိုမနှဲထိတ်ပြီးတော့ကိုယ့်ကိုကျေးဇူးတင်တဲ့အကြည့်တွေနဲ့လှည့်ကြည့်လိုက်တယ်ကဲဘာကြည့်နေရလဲအပြင်သွားမယ်လေမင်းလိုက်ခဲ့ရမယ်မြင်မြတ်အဝိစားနဲ့စုထူးတို့ကနိုင်ငံသားမှာကြောင်းသွားတက်နေပြီးဒီကအကွက်အကွင်းကိုလှမ်းမြင်တတ်တာပဲနော်နေရတော်တော်လေးတင်တာဟာနောက်ဆိုရင်စီလာမဲ့ပွိုင်းမျိုးပဲနောက်ဆိုရင်စီလာမဲ့ပွိုင်းမျိုးလေနည်းနည်းပါးပါးမှာကိုကြီးရဘယ်လိုလဲဝယ်လို့ရခဲ့ပြီလားရလို့ငွေပါအကျေချေးခဲ့ပြီသူတို့အိမ်ကားတွေစင်းတာနဲ့လုပ်ငန်းစမယ်စုထူးအကိုဝမ်းခွဲစကားအစုံမှာခက်မဲမဲတစ်ချက်ပြုံးလိုက်ပါတယ်နေရအနုလက်နဲ့မှငါရဲ့ရွှေခွက်ကိုလာနိုင်တာဟုတ်အိမ်တတိုင်ရဲ့စန်စုထူးရဲ့မျက်နှာမှာအရင်ကလိုမဖြူစင်တော့ပါဘူးသူပြိုးခဲ့တဲ့မီးနဲ့သူပြန်တောင်းလောင်ရင်ဗီလိန်မတယောက်ဖြစ်မှန်းမသိဖြစ်သွားခဲ့ပြီဝီရာကစုထူးတန်ယုံသွားတာတိတာတောင်မှဘလို့မှမခံစားရတယ်လို့နေပြလေလေစုထူးကတတကိုပုံမုံလေလေအိမ်တရာကိုသူ့အိမ်ခေါ်အိပ်ပြီးတဲ့ညအစပြီးအခုချိန်ထိစုထူးကိုဖုန်းတစ်ချက်မဆက်ဘူးစုထူးပိတ်ထားတဲ့ဖုန်းကိုမျော်လင့်တကြီးခဏခဏဖွင့်ကြည့်ပေမဲ့ဝီရာရဲ့ miss call ကိုမတွေ့ရပဲဟိုအပြတ်မရဲ့နံပါတ်ကိုသာတွေ့ရပါတယ်အရှက်မရှိခေါ်ရတဲ့အိမ်တရာတိတ်အားနေမှန်းသိလို့တရာကလည်းချက်ချင်းလက်ငယ်ပညာပေးလိုက်ချက်မှာဝီရာငါအတွက်မဟုတ်ရင်တောင်နင်းအတွက်တော့မဖြစ်စေရအောင်အိမ်တရာနင်းလိုမိန်းမကိုဝီရာကသူ့အတိုင်းဝိုင်းကြားတဲ့ကိုဘတော်မှဆွဲမသွင်းရအောင်လို့ငါကလောက်ပြသွားအောင်ပါနင်းစောင့်ကြည့်နေလိုက်အိမ်တရာကဲစင်းတော့ရောက်ပြီတိတ်ဆိတ်အေးချမ်းတဲ့ကွန်ဒိုအိမ်ယာဝန်းတစ်ခုထဲမှာကားကိုရပ်လိုက်တာမို့တရာလည်းအံ့ဩသွားမိပါတယ်စူပါမားကတ်တွေဘာတွေလို့လူအများသွားတဲ့နေရာလည်းမဟုတ်ပါဘယ်သွားမှလဲအတိတယောက်ယောက်စီကိုသွားနိုင်မလို့လားစကားမများနဲ့သူ့ရဲ့လေတံကပုံမှန်ပြောတာတောင်မှခက်ပြက်ပြက်ပဲမို့တရာဘာမှထမမရဲပါဘူးကိုကမြင်းကြီးတက်ကကွန်ဒိုတိုက်ကန်တကူတော့ဖွင့်နေတာမို့တရာရှင်နေပိုခုံလာခဲ့ပါတယ်လာလေအိမ်ထဲဝင်ရအောင်ဘာလုပ်နေရလဲဒါဘသူအိမ်နဲ့မွေရနဲ့ပရီဘောကပစ္စည်းအစ်စ်တွေအေကန်အလယ်မှာစုပုံချထားတဲ့အိမ်ရဲ့ပပက်လေးကိုလှည့်ကြည့်ရင်လည်းတရားမေးလိုက်ပါတယ်ကိုခေါ်လာတာကိုအိမ်ပေါ့ဒါမဲ့ဒီနေ့ကစပြီးမင်းအိမ်လိုပဲတတ်မှတ်လိုက်တော့ကဲမြင်တဲ့အတိုင်းပဲပစ္စည်းတွေကတော့ဘာတကူမှနေရာမချရသေးဘူးအဲ့တော့နေရာချဖို့ပြင်ကြရအောင်ဟင်ကိုဝီရာတိတ်ဆန်ကိုဘယ်လိုခေါ်နေရလဲစကားနဲ့ပဲပြောအလုံးနဲ့တက်တည်ပြအရင်ဦးဆုံးဘသူပဲခန်းမှာနေမလဲစဉ်းစားပြီးရင်အိယာတွေကိုအခန်းထဲရင်ထည့်ရမယ်အပေါ်တက်ကိုအင်ဂျီကိုဆွဲချွတ်ပြီးရှက်အင်ဂျီလက်ကိုပင်ခောက်ကသူကိုယ်တိုင်ဝင်လို့ဖို့ပြင်နေတဲ့ကိုကိုကြည့်ပြီးတရာမျက်ရည်တွေဝိုင်းလာပါတယ်အခန်းရွှေ့ပါမယ်ဆိုမှကိုကိုကြည့်နေတယ်ဘာလဲနှင်ချမှာဆိုလို့မနေချင်ဘူးလားဟိုအတော်ကြီးကိုပြောသလိုပြန်ပြောမလို့လားထင်မှန်မထားပဲနဲ့တရာရဲ့ခေါင်းကိုအုံမိုးကင်လုပ်ပြီးတော့ပြောလာတဲ့ကိုကြောင့်တရာမျက်ရည်တွေဘယ်ရောက်သွားမှမသိအရန်ကိုရည်ကျင်သွားပါတယ်ကိုနော်ဘာလဲအကုန်ကြားသွားတာလားယင်ပြန်မဖြေပဲပြုံးဆဆနဲ့ခါထောက်ရက်နေရင်ကအိမ်လေဟာပစ္စည်းပုံနေစီကိုမင်းငေါ်ပြတဲ့ကိုကိုကြည့်ပြီးတရာဘလို့ချစ်နေမိမှမသိတော့ပါဒီခန်းကဖျားခန်းနဲ့ကက်ရဲဆိုတော့အမေကိုထားလိုက်
ဟိုခန်းကနည်းနည်းကျင်တော့ညီမလေးကိုနေခိုင်းလိုက်နော်ဟိုကျန်တဲ့တခန်းကတော့တရနေသဘောတူလားတူရင်မွေးရတွေကိုစားထည့်ကြမယ်ကိုလူအသေးတယောက်လိုကြီးကြီးလင်းလင်းနဲ့စကားများများပြောတယ်ဆိုတာအခုမှစပြီးတော့မြင်တွေ့ပူးခြင်းမှာအလုသမားခေါ်ခိုင်းလို့ရရဲ့နဲ့ကိုယ်တိုင်စိတ်ကြိုက်ပြင်းစင်နေတဲ့ကိုနဲ့တရာတို့နှစ်ယောက်ကမသိရင်ကျင်စာဦးဇနီးမောင်နှံနေလို့တရာမောနေပြီကိုရဲ့ခဏနားရအောင်လေဟာနူးလိုက်တဲ့ကောင်မလေးပူရင်အဲကုန်းကိုဒီလိုဖွင့်ရတယ်ဟိုမှာရေခဲတက်တာထဲမှာတစ်သီးနဲ့ကိတ်နဲ့အချိုရည်တွေကိုဝယ်တက်တလောက်အစုံထည့်ထားတဲ့တွားယူစားကြည့်မနေ့ကတနေကုန်ဖြောင်းနေတာဒါတွေလုံးနေလို့ပေါ့လေဟုတ်လားကိုရဲ့တရာပေါ်မှာဘာလို့ဒီလောက်တောင်မှကောင်းရတာလဲကိုကပြန်မဖြေသေးပဲနဲ့ရက်ဘူးတပူကိုဖွင့်ပြီးမောတောင်းလိုက်ပါတယ်ရက်ဘူးကိုပြန်ချလိုက်တဲ့အချိန်ကိုရဲ့မျက်နှာကခုနကလုံးမဟုတ်ပဲအနှဲငယ်မိုင်းညွတ်သွားတယ်ကဲတောက်ဆရာရှိတာတော့ပြီးရင်ဟိုမန်တင်ကုန်တစ်ခုပဲတရာရဲ့အခန်းထဲကိုထည့်ဖို့ကြံတော့တာလေအဲ့ဒါကိုဆက်လုပ်ကြမယ်ပြောပြီးတော့အေးတောက်ပြီးသွားတဲ့ကိုကမန်တင်ကုန်ချဖို့နေရအရင်သွားကြည့်တယ်ထင်ပါတယ်တရာရဲ့အခန်းထဲကိုထားသွားခဲ့တယ်ဟင်ကိုဖုန်းလာနေတယ်တရာစပွဲပေါ်ကကိုရဲ့ဖုန်းကိုကောက်ယူပြီးကိုနောက်ကိုအပြေးလေးလိုက်ပြီးတော့သွားပေးလိုက်တယ်ကိုလန်းရှုပြီးတာနဲ့ဖုန်းပြောနေတာကိုနားထောင်ဖို့မသိတာမို့တရာလည်းအိတ်ခမ်းပြင်ဘက်ကိုပြန်ထွက်လာခဲ့လိုက်တယ်အေးဘူးတောက်ရင်နဲ့အနောက်မီးဖို့ကန်နဲ့ဟိုတီရှောက်ကြည့်ပြီးပြန်ထွက်လာတဲ့အထိကိုစီကပါတန်းမှမကြားရပါဘူးဖုန်းပြောနေရလဲမဟုတ်တော့တာမို့တရာအခန်းပေါက်ဝါကိုသွားကြည့်လိုက်တယ်ဟင်ကိုဘာဖြစ်လို့လဲယင်နန်ရန်ဘက်ကိုတထောင်စစ်ထောက်ကခေါင်းငိုင်းဆိုင်ရက်နေတဲ့ကိုနာကိုတရာလည်းအပြေးလေးသွားလိုက်တယ်ကိုဘာဖြစ်လို့လဲယင်ဟင်ကိုငိုနေရလားယင်မိကမှတရာဘက်ကိုလှည့်ပြီးတရာကိုဖက်ကကြိတ်ပြီးရှိုင်းကိုလာတဲ့ကိုကြောင့်တရာတကယ်ကိုအလန့်တကြားဖြစ်လာမိတယ်အမြဲတမ်းမာကြောတင်းမာနေတတ်တဲ့ကိုဂျစ်ကန်ကန်ရှုတီတီနေတတ်တဲ့ကိုငိုအောင်လုပ်နိုင်တာဘာလို့လဲတရာထက်မမေးရဲပေမဲ့ကိုရဲ့ကြောပြင်းကြီးကိုပုတ်တန်နှစ်သိမ့်ပေးနေရင်ကတရာပါငိုကျင်လာမိပါတယ်ဘာမှမမေးတော့ပဲတရာပါလိုက်ငုံပြီးတော့ကိုကလူချင်းဆွဲခွာပြီးတရာရဲ့ပခုံးနှစ်ဖက်ကိုကိုင်းကတရာကိုမျက်ရည်တွေနဲ့စိတ်စိတ်ကြည့်လာတယ်တရာကိုတကယ်ချစ်လားတရာကိုရဲ့မျက်နှာကိုမျက်ရည်တွေနဲ့မော့ကြည့်ရင်နဲ့ခေါင်းလေးကိုငိမ့်ပြလိုက်တယ်ကိုကတရာရဲ့နှာခမ်းတွေကိုငုံဆုံးလာပြီးတရာရဲ့ခါချင်းချင်းလေးကိုဖက်ကအိယာဘက်ကိုခြေလန်းနေတာမို့တရာလည်းအနမ်းခံရင်ကနေနောက်ဆုံးရင်နဲ့အိယာပေါ်ပက်လက်လေးလဲကျသွားခဲ့တယ်ကိုကသူ့ရဲ့မျက်ရည်တွေကိုတရာရဲ့မျက်နှာနဲ့ပုတ်တုံရင်မျက်နှာပြင်အနံ့ကိုနမ်းဆိုင်လာခဲ့ပါတယ်ကိုပုံစံကလက်ရှိသူ့ရဲ့စိတ်ခံစားမှုတွေကိုတရာနဲ့ဖြည့်ဖြောက်ပြီးတော့အာယုံလွှဲချင်မုံအဲ့ဒါတောင်မှတတွင်တွင်စီးကြနေစေကိုရဲ့မျက်ရည်တွေကိုကြည့်ပြီးတရာကိုပေါ်အစွမ်းကုန်လိုက်ရောပေးခြင်းနဲ့ဂယုဏစိတ်တွေဝင်လာမိပါတယ်မမငယ်လေးတို့လေအိမ်မက်မက်နေရမဟုတ်ပါဘူးနော်ကောင်းလိုက်တဲ့တိုက်ကြီးမမရဲ့ဒါငယ်လေးတို့နေရမယ့်အိမ်လို့ငယ်လေးဖြင့်ရုံကိုမကြုံနိုင်သေးဘူးတရာငယ်လေးကိုပြုံးပြလိုက်တဲ့အိမ်သုံးဆောင်ပစ္စည်းတွေလျှက်စင်ဟီတာအဲကွန်းနေ TV စလောင်းဆက်တွေဘယ်လိုသုံးရတယ်ဆိုတာကိုမမောရန်ရှင်းပြပြီးအမေနာမှာတကက်ကက်လုံးနေသူကတော့တရာအသက်လောက်ချင်းရတဲ့ကိုတခါကျမ်းပြင်ကိုဆင်းထိုင်ပြီးတော့ခြေစုပ်လက်နဲ့ပါပြုစုပေးလိုက်ပါသေးတယ်အမေကလည်းတအိမ်ထုတ်ထားတာမို့လမ်းသိမ်းမရှောင်နိုင်သေးတာနဲ့ကိုပြောသမျှကိုခေါင်းငိတ်နားထောင်ရင်းနဲ့ပီတီတွေနဲ့တပြုံနဲ့ပါတရာတို့သားမိတွေဘဝအရှင်မွေးတော့ညာချင်းကြီးဆိုသလိုမမကြီးဖုန်းလာနေတယ်ရော့ဟင်ဘသူလဲနံပါတ်ကိုကြည့်ပြီးတရာရှင်နဲ့တုံးလို့သွားမိပါတယ်အဲ့ဒါကြောင့်အိမ်နောက်ဖက်ကိုရှောင်ပြီးတော့တရာလည်းဖုန်းကင်လိုက်တဲ့အိမ်တရာဟုတ်ကဲ့မဆုတူမင်းကိုဒုံငါထားတဲ့ဆက်ရက်ဒီနေ့ကနောက်ဆုံးနေပဲနော်ဟုတ်ပါတယ်အတန်ကြီးကတုံနေတယ်လို့ပဲနော်ဘာလဲစိတ်ညစ်စရာတွေများရှိနေလို့လားမရှိပါဘူးမဆုတူပြောပါတရာကိုဘာပြောစရာရှိလို့လဲအော်ဖြည်းဖြည်းပေါ့ဒီမှာဒိုးယူခင်မှာကြောင်းတက်တုံကအတန်းဖော်တယောက်ပါဒီကိုပြန်လိုက်လာလဲလို့လေအဲ့ဒါတရာတို့ဆိုင်မှာဒီညအိတ်ခံချင်လို့အဲ့ဒါရပါတယ်မဆုတူတရာဆိုပေးပါမယ်โอเคလေတို့ကတရာအလုံးရှုံနေလောက်မယ်ထင်တာအေးလီနော်တကယ်တော့မနှက်ပြန်ဆိုရင်ကိုအလုတ်ကပြန်ဝင်ရတော့မှာဟုတ်
တို့ကမင်းဆိုင်မှာဆက်ရက်ပဲခွင်တောင်းပေးထားတာလေဟိုအပေါ်ပေါင်စုတွေပါနေတော့ပေးမယ်လေနော်မလိုပါဘူးမဆုတူကဲပြောလို့ပြီးရင်တရာဖုန်းချတော့မယ်နော်ညမဆိုင်မှာပြန်တွေ့ကြမယ်လေပြောပြီးတော့ဖုန်းကိုအရင်ပိတ်ချသွားတာမို့ဆုတူလည်းစိတ်ဆိုးပြီးဖုန်းကိုနန်ရံနဲ့ပြစ်ပေါက်လိုက်ပါတယ်အပြတ်မလူပါဝါလို့ဟဲ့အခုလောက်ဆိုရင်3ရက်တွင်ဖယ်ပေးရမယ့်အိမ်မှာအိမ်တရာအလုပ်တွေရှုံနေရမှာလေဝီရလည်းပြင်ဦးလွင်ဘက်ကိုခဏသွားလိုက်တယ်လို့သူ့ရဲ့မန်နေဂျာနာကနေစုထူးသိထားတယ်အခုအိမ်တရာရဲ့လေးတန်ကဘသူ့အားကိုနဲ့ဒီလောက်တောင်မှမာကြောပြီးပြတ်သားနေလည်းမသိပါဘူးစုထူးဒီမှာရှိနေရတောင်ကလက်ကပြန်နေညဟန်စပြီးစုထူးကိုအရှိမလို့ဖုန်းမဆက်တဲ့ဝီရစုထူးစီလာရင်စကနာထိုးပြီးတော့ချုပ်တီးထားသမျှကိုပေါက်ကွဲကຫນွေဆိုးဆိုးပြီးတော့ဝီရနဲ့အစဉ်ပြန်ပြေဖို့စူးစမ်းနိုင်မယ်လို့တွေးထားတဲ့စုထူးအခုကျတော့နေနိုင်လွန်တဲ့ဝီရကြောင့်စုထူးကပဲပြန်စပြီးဆက်ရတော့မယ်မိမိတို့လူကြီးချင်းသဘောတူထားတဲ့စုထူးနဲ့ UK မှာအတူကြောင်းတက်ဖို့လွန်တစ်ကဒီကိုပြန်ရောက်နေပြီစုထူးရဲ့စိတ်ထဲမှာဝီရကိုအရွယ်တိုက်အနိုင်လိုချင်စိတ်နဲ့အိန္ဒြာကိုသူ့ဘဝသူသိအောင်လို့လူအများရှိမှချိုးပြလိုက်ခြင်းစိတ်တွေတပွားပွားနဲ့လောင်မြိုက်နေပါတယ်ဟာကလပ်လောက်တော့ခေါ်မဲချင်တာဟာစင်တင်ဒေးဂီတာဆိုင်ကိုခေါ်လာတယ်အငြင်းကြီးဆိုတော့ပြင်းစရာမကောင်းဘူးလားစုထူးရဟာဘရိုသွားချင်နေဆိုရင်နောက်တညကျညီလိုက်ဖို့ပေးမယ်လေတညတစ်မျိုးပေါ့တပတ်လောက်နေဦးမှာမလားအေးစီပေါ့ဘရိုရာသူစားတို့လည်းလိုက်ဖို့မှာပါနေရန်ကခေါ်လီနော်သိလားလှိမ့်ပြပါလိမ့်မယ်ကြည့်နေသူနဲ့တူလိုက်လိုက်ရင်ကိုအစုံရောက်တယ်ဘာမှမပူနဲ့ကိုကစုထူးပြန်တာနဲ့လိုက်ပြန်မှာဆိုတော့တပတ်တော့မကြောက်ညီ3-5ရက်ပဲနော်စုထူးကြားနေရတဲ့စကားတွေကိုဝီရာကအန်တင်းတင်းကြိတ်ပြီးနားထောင်နေတယ်ဝီရာဟိုသာပြန်လာကြရအကြောင်းရှာဆွဆွဲနေတဲ့စုထူးကသူကိုယ်တိုင်ကြတော့အိမ်ကသဘောတူထားတဲ့လွန်တဲ့နဲ့ UK မှာအတူသွားအတူလာကြောင်းသွားတက်နေကြတယ်လေလူကြီးတွေကဒီယုံမြင်လို့ဒီချုံထွင်းပြီးတော့တမင်နီးစက်အောင်ထားပေးထားမှန်းသိပေမဲ့ဆန်စုထူးကဝီရာကိုတကောမှမပြောပြခဲ့ပါဘူးမိဘမဲ့တကောင်ကျွဲဖြစ်နေသူဝီရာကအဖိုးကိုငဲ့ညာပြီးလိုက်မသွားနိုင်ခဲ့ပေမဲ့စုထူးရှိတဲ့နေရာမှာလူယုံထားပြီးသားပါစုထူးဘသူနဲ့တွဲပြီးတော့ဘယ်တွေသွားတယ်ဘာဝတ်တရားအစနောက်ကလိုက်ရိုက်ထားပြီးတော့ဝီရာစီကိုအကုန်ရောက်တယ်စုထူးကိုချစ်တဲ့စိတ်နဲ့ဝီရာစောင့်ကြည့်ခဲ့ပေမဲ့သူ့ရဲ့ဘေးမှာတခြားယောက်ျားတစ်ယောက်ရှိနေတာကိုသိရတော့ဝီရာပူလောင်နေခဲ့ရတာကြပြီဆန်စုထူးကနေတိုင်းဝတ်တရားမပြတ်ချက်နေတာကြောင့်သာသူ့ရဲ့မိဘတွေဆွေမျိုးတွေမောင်နှမတွေမကြည့်ဘူးသဘောမတူမှန်းသိရတဲ့ဝီရာစိတ်ရှိသိခန့်ပြီးတော့စောင့်နေခဲ့ခြင်းဖြစ်ပါတယ်စုထူးထွက်သွားကြတဲ့နာကျင်အတင်းချန်ရလုံးနဲ့ရင်ကထုံးပေးနေပြီအခုတော့စုထူးကပါဒီကောင်းကိုဝီရာရဲ့မျက်စိရှိကိုပေါ်ပေါ်တင်တင်ခေါ်လာပြီးတော့ချပြရဲပြီဆိုတော့ဆန်စုထူးဘက်ကအစွမ်းကုန်စစ်မျက်နှာဖွင့်နေပြီးမှဝီရာလည်းသဘောပေါက်လိုက်ပြီကဲပါမပြင်းနဲ့တော့ဟိုမှာဒီဆိုင်ကအကောင်းဆုံးအဆိုတော်အလဲကိုရောက်နေပြီသူဆိုပြီးရင်စုထူးတို့ဝိုင်းကိုလာအိုက်ခံဖို့ခေါ်ထားတယ်မိတ်ဆက်ပေးမယ်နော်သိလားတဝိုင်းလုံးရဲ့အာယုံကစင်ပေါ်ကအိန္ဒြာစီကိုရောက်သွားခဲ့ပါတယ်အဲ့ဒါအိန္ဒြာဟုတ်တယ်မလားမဆုထူးဟုတ်တယ်လေသူစားရဲ့သူ့ကိုကြည့်တော့တကယ်ကိုအထက်တန်းတော်ရဲရလို့နဲ့ဒီလိုဆိုင်မှာတချင်းဆိုရဲသူလို့မထင်ရအောင်နော်ပြောတာပါဆိုင်ထဲမှာလည်းယောက်ျားတွေကြီးပဲနော်မဆုထူးသူစားတို့ကြာထိုင်လို့ကောင်းမှမလားယင်အတီးတယောက်ယောက်တွေ့ရင်သူစားတို့ကိုအထင်သေးနေပါအောင်မယ် sorry ဒိုလဲဝေရကြောင့်သာဒီဆိုင်ကိုရောက်ပို့ပြီးတော့အိန္ဒြာနဲ့တိတာလေနော်ရတစ်ချိန်လုံးငြိမ်ပြီးတော့နားထောင်နေတဲ့ဝီရာကခေါင်းကိုစက်ကနေငိမ့်လိုက်ပါတယ်နင်ထင်ကျင်တယ်လို့ထင်လိုက်စမ်းစုထူကိုပန်းကုံသွားဆွလိုက်မယ်လေစုထူအေးစိနေကြမှာလွန်သိရဲ့ဟိုမှာသူဖောက်တယ်နဲ့သူယောက်ျားတွေမှာအရွယ်ဆုံးပဲယူတက်သွားလို့အခက်မသိရင်ညှိလာပါအောင်မယ်ဟာကိုကဒီလိုစရာကိုညှိကြလားနေပါစုထူမကြိုက်ရင်ကိုမလုံးတော့ပါဘူးစုထူကမကြိုက်တာမဟုတ်ပါဘူးဝီရာမကြိုက်မှာစိုးလို့ပါအဲ့ဒါဝီရာရဲ့ဒီဇိုင်နာရဲ့ညှိနေကြစရာလေဝီရာကစုထူးတငယ်ချင်းဆိုတော့ခြေရာကြမှာဆိုလို့သာခင်လိုက်ရတာဟောပြောရင်းဆိုရင်လည်းဒီဝိုင်းကိုဆင်းလာပြီစုထူးရဲ့တငယ်ချင်းဆိုတဲ့စကားကိုကြားလိုက်ရတဲ့အချိန်မှာဝီရာလက်တီကိုတင်းတင်းဆုပ်ပြီးစိတ်ကိုထိန်းနေရတယ်ထိုင်အိန္ဒြာဒါကတို့ပြောထားတဲ့တို့ရဲ့ယူကီယာအတန်းပေါ်လေတ
သူ့နာမည်ကလွန်းတဲ့တဲ့သူကတော့အိန္ဒရာတဲ့ခုနကပြောပြသလိုပဲဒီဇိုင်းကအကောင်းဆုံးအဆိုရှင်ပေါ့တရာမကောင်းတက်လို့ပြန်ပြုံးပြလက်ဆွဲနှုတ်ဆက်လိုက်ရပြီမဲ့တုံမုံနေတဲ့ကိုယ့်ရဲ့မျက်နှာကိုတွေ့ကြတဲ့အခြေအနေမကောင်းမှရိမ့်မိပါတယ်သူစားတို့ကလည်းတရာကိုဒီလိုနေရမင်းကလေးမှအခုမှတီးကြတယ်ထင်တယ်နှာခေါင်းတရှုံရှုံမျက်နှာတလွဲလွဲနဲ့စကားပြောရမှာမတူမတန်နေတဲ့အချိုးတွေနဲ့စားနေတရာဘာတွေထပ်မအောင်မလဲမှားလေဒိုးကျွေးမှာပါဒါနဲ့ဒိုးဝယ်ပေးတဲ့ဝစ်စုံတွေထဲမှာဒီဝစ်စုံကလေမင်းနဲ့အလိုက်ဆုံးပဲသိလားဟင်မဆုတူကသူ့ကိုအဝတ်တွေဝယ်ပေးတယ်ပေါ့လေဟုတ်လားနည်းနည်းပါ तू ကလာတော့ brand တွေနဲ့မကြည့်ရတော့လို့လေဒါနဲ့တခြားဝိုင်းတွေကိုရောလိုက်ပြီးတော့အဲ့ခံစရာရှိသေးလားတရာအာမနာနဲ့ပြောနော်ဟုတ်တရာဒီဆိုင်မှာလှုပ်ဖူးတဲ့တက်တန်တခြားအဲ့ဒီဝိုင်းကိုစင်းထိုင်တာဒါပထမဆုံးချိန်မှာမဆုတူတခြားဝိုင်းတွေကိုတရာအဲ့ခံလေးမရှိပါဘူးဝါဒါဆိုရင်တော့တို့ကဂုံရမှာပေါ့ကဲလှုပ်လိုက်ပါဦးကြည့်ရကိုကလွဲပြီးတော့တောင်းလက်စခွက်တွေအကုန်လုံးစူတိုက်ပြီးတော့ကြီးရလုံးလိုက်ကြတယ်လူများပြီးနည်းနည်းစူညံသွားတာမို့တခြားဝိုင်းနေရပါလှည့်ကြည့်လာကြတယ်ကဲရဲ့စပွဲဝိုင်းကလူတစ်ယောက်ကတရာတို့ဝိုင်းစီကိုထားလာပါတယ်အားလုံးပဲ please နော်ကိုကြီးစကားနဲ့ပြောချင်လို့အိန္ဒရာကို OTP ပြောလိုက်တာမို့တဝိုင်းလုံးကစကားစားတွေရမ်းလိုက်ကြတယ်အိန္ဒရာကိုကြီးရဲ့တဲလေးကဝိုင်းနေပါတယ်ဆေးလို့ပါလားဝိုင်းထိုင်လက်ခံပြီးဆိုလဲကိုကြီးကိုပြောမှာပေါ့ကွာဘလောက်ကုံကုံကိုကြီးကခေါ်နိုင်ပါတယ်ကိုကြီးတို့တစ်ဖွဲ့လုံးကငွေကိုရေလိုသုံးနေတဲ့လူတွေကြီးပဲကွာသိရလားဘီယာနဲ့မွန်တူနေတဲ့အဲ့ဒီလူကြီးရဲ့မျက်နှာကတရာရဲ့နောက်ကျောဘက်ကနေတရာမျက်နှာနဲ့တီကက်လူလူတီကိုကိုင်းချပြီးတော့ပြောနေခြင်းဖြစ်ပါတယ်အခုလေခဏလိုက်ခဲ့ပါလားကိုကြီးကဝိုင်းနေကကြံတဲ့ကောင်တွေကိုတရာလေးနဲ့ခင်ဆောင်သွားချင်လို့ဆွဲလွဲခေါ်မတက်လာရစ်နေတဲ့ငနဲကိုကြည့်ပြီးဝီရာကတခုခုလုံးမလို့ပြင်ဆဲမှာပဲစန်စုတူကဘုံငနဲ့ထားရလိုက်တယ်ဒီမှာ तू ကကျမခေါ်ထားလို့ကျမတို့ဝိုင်းမှာလာပြီးတော့အဲ့ခံနေရပါရှင်တို့ကိုဘာသာကိုဘလောက်တက်နိုင်နောက်မှပြောကြပါလူကြီးလူကမှန်ရင်ရှင်ကိုနေရာကိုပြန်သွားထိုင်လိုက်ပါအဲ့လေအစွာလေးပါလားကွာဒီလိုဆိုင်မှာဒီလိုအချိန်လာထိုင်နေဆိုကြတဲ့ကသူတို့လေးတွေကလည်းဗာလဲညီလေးတို့ခေါ်ထားတဲ့တခြားဆိုင်ကဇရားတွေလားဟဲ့လူခမဝိုင်းနေရယောက်ျားလေးတွေအကုန်လှုပ်လှုပ်ရှားရှားဖြစ်ကုန်တာမို့သူစားတို့မိန်းကလေးတွေကလည်းငုံမဲမဲနဲ့ဝင်တားကြတယ်တွေ့လားမဲစုတူကိုသူစားပြောတာပဲအခုတော့သူစားတို့ပါအတင်သေးခဲ့ရပြီမမေသိရင်တော့အရန်ကူစူတော့မှာပဲဟာဘာလဲကွာမင်းတို့ကခြာတိတ်တတာတွေပါကိုရညီလေးတို့အတွက်ဟိုတယ်ဈေးပါပိုရှင်းပေးနိုင်ပါတယ်ကွာဘယ်လိုလဲတရာလေးဒီညနိုင်ရောက်လိုက်ခဲ့ပါလားဟာကဲကွာမရအောင်ကွာဝိုင်းနေကနေထပြီးစိတ်ရှိလက်ရှိပြေးဆွဲထိုးလိုက်တဲ့ဝီရာကြောင့်အခြေအနေတရားရုပ်ရုပ်တဲတဲပိုးဖြစ်သွားပြီးသူ့ဝိုင်းကလူတွေပါထားလာကြတယ်အဆက်တကွဲငိုယိုပြီးတော့ဝီရာကိုတားနေတဲ့အိန္ဒရာကိုကြည့်ပြီးနေရကိုဝီရာကိုထားဆွဲကုဖို့စူတူမတိမတာမျက်နှာရိပ်ပြလိုက်ပါတယ်ထားရမလို့ဖြစ်နေတဲ့လွန်တစ်ကိုတော့စူတူပဲစိုင်ပြင်ဘက်ကိုဆွဲလာလိုက်တယ်ဟာအိန္ဒရာဘာတွေဖြစ်ကြတာလဲကိုကြီးတို့ငါညီတို့စိတ်လျှော့ကြပါဗျာဂျားတွေကကျွန်တော်ကပဲတောင်းပန်ပါတယ်ဂျားကြီးနဲ့အတူရီတာမားတို့အဖွဲ့ပါရောက်လာပြီးတော့ဖြန့်ပြေးလိုက်တာမို့ပွဲရခဏချင်းပြီးသွားပါတယ်တွေ့လားအဲ့ဒီကောင်မရှိရင်ဆိုင်မှာတနေ့ဒီလိုပြဿနာတွေဖြစ်မယ်ဆိုတာဂျားကြီးသူ့လိုဘဝင်ယူမနဲ့တော့ကြာရင်ဆိုင်ကမိတ်ပြတ်မှာနော်ရေနစ်သူ့ကိုဝါကူထိုးဖို့ဆိုရင်မိမကျင်တောင်မစာနာတတ်တဲ့ရီတာမားတို့အဖွဲ့ဟာတယောက်တစ်ပေါင်ကဲ့ရဲ့မစုံလာပါကိုဝေရရဲ့အပြင်မှာမက်ဆုတူတို့လည်းစောင့်နေပြီကိုနေရန်ကဆွဲခေါ်နေပြီမဲ့ကိုကတော့လက်ကိုစောင့်ရုံပြီးခုနကလူကိုသာကြစ်ကန်ကန်ကြည့်လိုက်ပါတယ်နင်သွားတောင်းပန်လိုက်တာကောင်းမေတရာဂျာကြီးကတရာကိုပြောလိုက်တာဖြစ်ပါတယ်ဒီမဟဲ့လို့မတောင်းမှန်တော့ဘာလုပ်ချင်လဲဒီညကစပြီးတော့အိန္ဒရာခမရတို့ဆိုင်မှာလှုပ်เสียအကြောင်းမရှိတော့ဘူးလာခဲ့တရာသွားမယ်ဟိုတရာအေးကိုကနားမထောင်တော့ပဲညနေငယ်နဲ့တရာရဲ့လက်ကောက်ဝတ်ကိုဆွဲကဆိုင်ထဲကနေထွက်လာခဲ့တယ်ကားပါကင်ကိုရောက်တော့မန်းစုထူတို့ဟာရက်ဆောင်နေရကနေတရာတို့အနာကိုလှမ်းလာပါတယ်ဝီရာနင်သွေးဆူလိုက်တာလမ်းမှာဟိုလူတွေလိုက်လာပြီးတော့ရန်ထက်ဖြစ်နေဦးမယ်
နေရနင်သူ့အိမ်ကိုလိုက်ပို့လိုက်အိန္ဒရာကိုတော့ငါတို့ပဲလိုက်ပို့လိုက်မယ်မလို့စုသူနင်းရဲ့တိတ်ခါတွေအရန်ကြနေပါမယ်နင်းဧည့်သည်ကိုပဲနင်အိမ်ရောက်လိုက်ပို့ပေးလိုက်ပါတရားကငါနဲ့တူပြန်ပါသူကငါ့အိမ်မှာနေတာအခုလောက်ဆိုရင်နင်လဲကျင်းနဲ့တင်ပြီးလာတရားသွားကြမယ်စုသူအန်အော်လွန်းတဲ့စိတ်နဲ့ပါဇက်မစိနိုင်ဝီရာခေါ်ထားတာမို့အိန္ဒရာအိမ်မရှိအလုပ်ပြတ်တာတောင်မှမူတဲ့ရုံမပေါက်တာဟုတ်စန်စုထူးရဲ့လောက်ရက်တရားသူတို့နှစ်ယောက်ကိုပို့ပြီးတော့နီးစပ်အောင်လုပ်ပေးတယ်လို့ဖြစ်သွားခဲ့ပြီလွန်တဲ့နဲ့ကြံခဲ့တဲ့စုထူးကိုတဝင်းတို့ဖို့သူတစ်ချက်တတိမရဇွတ်ဖြူစင်ပြနေတဲ့အိန္ဒရာကိုကာကွယ်ဖို့သာသူ့မှာအလုပ်ကြီးတစ်ခုလို့စုထူးရှင်ထဲမှာကြီးကြီးမားမားဆုံးရှုံးမှုတစ်ခုလို့လေဟာနာကျင်နေရပါတယ်စုထူးစိတ်ရှုပ်နေသေးလားယင်မောက်ပါဘူးလွန်တဲ့စုထူးကလွန်တဲ့ကိုပဲအားနာနေတာအားနာရင်စုထူးကိုဒီတိလိုက်လာကြတဲ့ကိုဘာစုချမလဲပြောလေလွန်တဲ့ကဘာလို့ကျင်လို့နေရင်လေရင်လက်မလားလွန်တဲ့ကကားကိုလူရှင်တဲ့လမ်းကျိုးတစ်ခုမှာထိုးရလိုက်ပြီးတီးရတာနဲ့ကို့ကိုအပြေပေးဖို့ဘယ်ချိန်ဒီညင်းစဲနေဦးမှာလဲစုထူးရဲ့ဟာယူရလေဖြစ်ဖြစ်ပေါ့စုထူးတို့ကြောင်းတက်ရအောင်မယ်လေအဲ့ဒါပြောတာပေါ့လူကြီးတွေကလည်းသဘောတူပြီးသားကို့မှာစုထူးလက်ကိုဆွဲပြီးတော့ဘယ်ချိန်မှဒါငါရဲ့ဇနီးလောင်လို့အားလုံးရှိမှကြွားခွင့်ရမှာလဲလွန်သစ်ကပြောပြီးတော့စုထူးရဲ့လက်ကိုဖွားဖွားလေးကင်လိုက်ပါတယ်စုထူးမယုံတော့ဂီယာဘောက်စ်ကိုကြော်ပြီးစုထူးရဲ့ပကုံးကိုပါမရဲတည်းဖတ်လာခဲ့တယ်မိဘတွေနောက်ွယ်မှာအတူသွားအတူလာနေရတော့စုထူးကိုချစ်လွန်လို့ကိုဘလောက်စီးဆောင်ခဲ့လဲစုထူးသိဆုံးမှာလွန်သစ်ပြောတာအမှန်လေးကြီးပဲမို့စုထူးမှမငင်းတာစုထူးရဲ့ဆန်ဆက်ကိုခပ်ဖွားဖွားလေးနမ်းလာတော့သူ့ရဲ့နေရာမှာဝီရတာဆိုရင်ဆိုတဲ့အတွေ့အကြုံဝင်လာခဲ့ပါတယ်တခြားမိန်းမတယောက်လက်ကိုဆွဲပြီးစုထူးကိုလင်းလျူရှုနိုင်သွားတဲ့ဝီရရဲ့လောက်ရက်တွေကိုပြန်မြင်အောင်တော့အချင်းငတ်နေတဲ့နှလုံးသားတစ်စုံနဲ့အတူလွန်သစ်ရဲ့အနမ်းလေးကိုမျက်စိစုံမိတ်ပြီးတော့ခေါင်းမော်ပေးလိုက်မိပါတယ်လွန်သစ်ရဲ့တခြားမမတ်အထီးတွေးတွေကိုညှင်းဆန်ဖို့အင်အားမဲ့စွာနဲ့စုထူးခံယူကျင်နေမိတယ်နှွေးထွေးစွာနဲ့တီးတွေးလာတဲ့နှကန်းတစ်စုံကနေလေတိုင်းနုနုနဲ့ရင်ညွှန်းစီကိုနေပါဖြစ်လို့အဲ့လောက်တော့မှပြောင်းလဲသွားတာလဲစုထူနေပါကိုပြောချင်တာလဲဝီရရံပြစ်တဲ့ညာကလူတွေကနေငါးထားတဲ့ကောင်းနေမှငါသိတယ်စုထူမျက်နှာအပြက်ပြက်နဲ့ခေါင်းလွဲသွားပါတယ်ပြီးတော့အိန္ဒရာတို့ငားနေတဲ့အိမ်ကိုဘသူဝယ်လိုက်တာလဲဆိုတာကိုငါသိတယ်ဒီတခါတော့စုထူကခေါင်းကိုချားကနေပြန်လဲပြီးဝီရရဲ့မျက်နှာကိုစူးစူးရဲရဲစိုက်ကြည့်လိုက်တယ်အဲ့ဒီအတန်းစားတွေကိုနင်းပိုင်တဲ့အိမ်ပေါ်ကိုခေါ်တင်လိုက်တာငါးကြောင့်ပေါ့လေဟုတ်လားဝီရအိန္ဒရာလူမမသူ့အမေနဲ့ကျောင်းသူသူ့ညမလေးကိုရိုးရိုးတတနဲ့ရှာဖွေကျွေးနေတဲ့မိန်းကလေးတယောက်စုထူစားတော့ဆိုင်ကမိန်းကလေးဆိုတိုင်းအထင်သေးစရာလို့လားအေးနောက်ဆုံးအထင်သေးတယ်ထောင်းတော့ဟာသူနဲ့ငါနဲ့ကိုလူရှိသူရှိမှဆွတ်ဆွဲပြီးတော့ငါတို့ကြားတဲ့သူ့ကိုဆွဲခေါ်လာတာဘာတူလဲအဲ့ဒါနင်းကြောင့်လေဝီရငါအထင်လွဲနေရင်ရှင်းပြရမှာနင်းလို့လေငါဟိုမှာရှိနေတဲ့တခြားလုံးအဲ့လိုဆိုင်တွေကိုနင်းသွားတတ်တယ်ဆိုတာဘာလို့တစ်ခေါက်တောင်မှမသိရတာလဲအနာယူခြင်းစိတ်ကြီးနေစေစန်စုထူကိုဝီရနှကန်းတုပ်ပြီးတော့ခက်တစ်တီပြုံးကတဲတဲကြည့်လိုက်တယ်နေရောနေမိပါတွေသဘောတူထားတဲ့လွန်တဲ့နဲ့အတူသွားအတူစားကြောင်းတက်နေရပါတယ်ဆိုတာကိုငါ့ကိုဘာလို့တခွန်းတလေတောင်မပြောခဲ့တာလဲစုထူမျက်နှာဒုတိယအကြိမ်အကြီးအကျယ်ပြတ်သွားပြန်ပါတယ်သူနဲ့ငါလူကြီးချင်းသဘောတူထားတယ်လို့နင့်ရောဘသူပြောပြတာလဲဒါရင်ဘယ်ကမလဲစုထူရဲ့ငါမိဘတွေစောစောဆုံးသွားလို့မိဘမဲ့တာငါဖြစ်လားမိဘမဲ့တကောင်ကြွမို့လို့သဘောမတူနိုင်ဘူးဆိုတာတွေလွန်းတဲ့နေနဲ့ကိုနီးဆက်စေချင်လို့တမင်ကြောင်းတူတူပို့ထားတယ်ဆိုတာတွေလေနင်တို့အတိုင်းဝိုင်းပါဇက်တွေစီကမကြားချင်မှအဆုံးဆိုတာကိုနင်သိရလားစုထူဒါမဲ့ငါနင့်အပေါ်မှာထားတဲ့သစ္စာကိုတော့နင်ယုံသိနေလေဝီရငါဘက်ကနင့်ကိုယုံကြည်ပေးထားခဲ့လို့သစ္စာရှိရှိနဲ့စောင့်နေခဲ့ပါတယ်စုထူနင်ထွက်သွားကြတဲ့အောင်စုပ်ပြတ်တက်နေတဲ့ငါရဲ့ရင်ပတ်ကြီးနဲ့ပေါ့ဒါမဲ့နင့်အလှည့်ကြတော့ငါ့ကိုယုံကြည်ပေးခဲ့လားစုထူအိန္ဒရာနဲ့နီးစပ်အောင်လို့နင်ကိုယ်တိုင်ပဲငါ့ကိုတွန်းပို့ခဲ့တာလေငါမားပါတယ်ဝီရရဲ့အဲ့ဒီအတွက်နင့်ကိုငါဘယ်လိုတောင်းမရမလဲမလိုပါဘူးစုထူနင်အိန္ဒရာကိုထိခိုက်စေမဲ့တကုတ်ကိုထပ်ပြီးတော့
မလုံးမိစေချင်တော့ငါပြောချင်တာဒါပဲစုထူးရှင်ဘတ်ထဲဟာစက်ကနေနာကျင်သွားရပြန်တယ်အဲ့ဒါဆိုငါတို့တယောက်ကအခုဘာတွေလဲဝီတာနီးစက်ချင်းကအချစ်ကိုဖြစ်ပေါ်စေတယ်ဆိုရင်ဝေးကွာခြင်းကတန်တရားနဲ့အတူသွေးအေးခြင်းကိုခံစားရစေတယ်ဆိုတာမစမ်းပါဘူးနေရမိန်းကလေးဖြစ်တဲ့အတွက်နင်တက်မှတ်တဲ့အဆုံးဖြတ်ကိုငါကြည်ကြည်နဲ့နဲ့လိုက်နာမှာပါစုထူဝီတာမျက်လုံးထဲမှာသိချစ်ခဲ့ကြတဲ့ငယ်ကြီးစားတွေမို့စုထူအပေါ်ဝေတရားရှိနေသေးတယ်ဆိုတဲ့ခံစားချက်ကလွဲပြီးတော့တခြားပါမှမတွေ့ရတော့ဘူးငိုယူတောင်းဆိုတင်ပုံးချပြီးတော့ပြန်ဆက်လို့ခြင်းစိတ်လဲဘာတကူမှရှိပုံမရနှလုံးသားအခွန်နဲ့ငါရှိမှရက်နေတဲ့နေ့ကိုငါဘလို့ကောင်းစင်မျိုးစက်တက်ရမလဲဝီတာစုထူးကိုယ်တိုင်းကရောဝီတာကိုမုံသွားတာမဟုတ်မေးလို့ရနိုင်ဘူးလည်းမသေးကြပေမဲ့တယောက်နဲ့တယောက်သွေးအေးစိတ်ကုံစားပြုလာတာတော့ဝန်ခံရမယ်နေအိတ်တရာကိုတနာသွားတာလားဒါမှမဟုတ်တကယ်ချစ်သွားတာလားမေးတာမေးမိတယ်ဝီတာပါဇက်ကဝန်ခံလာမဲ့အဖြေကိုကြားရဲလောက်အောင်လဲစုထူးမှခံနိုင်ရရှိသေးရဲ့လားမသိနေရောလွန်တဲ့နဲ့ဘယ်အခြေအနေရောက်နေကြပြီလဲစုထူးဝီတာရဲ့မျက်နှာကိုရင်မဆိုင်ရဲစွာနဲ့တစ်ဖက်ကိုလှည့်လိုက်ပါတယ်နေရယောက်ျားလေးဖြစ်ပြီးငါ့ကိုအခုထိနည်းနည်းလေးမှအလျှော့မပေးချင်ပါလားဝီရရဲ့ငါတို့နှစ်ယောက်နဲ့ဆိုင်တာပဲဆက်ပြောရအောင်ဝီရငါမှားခဲ့တဲ့သူမို့နင်းရဲ့အဆုံးဖြတ်ကိုနာခံမဲဆိုရင်ရောဒီတကမျက်နှာလွှဲရသူအောင်ဝီရပါပြက်ပြက်တသားဆုံးဖြတ်ခွင့်ကဝီရလက်ထဲမှာရောက်လာပေမဲ့ဝီရမျက်နှာရဲ့အပြုံးအရှိအတီအငိုကိုကြည့်ပြီးတော့ဝီရပြောရင်သူပြောဝီရငိုရင်သူ့လိုင်းကိုတက်တဲ့မျက်နှာနွမ်းနွမ်းလေးတစ်ခုဟာဝီရရဲ့မျက်လုံးထဲကမထွက်ပါဘူးနေပထမဆုံးထွက်သွားကြတဲ့ဟာငါနေဘဝမှာတိတ်ပြီးတော့အရေးမပါဘူးဆိုတာကိုငါသိပြီးသားပဲစုထူအခုလဲထပ်ဝေးရအောင်ပါပဲဒါမဲ့ငါတို့နှစ်ယောက်တယောက်ကိုတယောက်ဘလို့ချီနှောင်မှုမျိုးမှမထားကြတော့ဘူးငါတတိယရောနင်းစီကိုအီးမေးလ်ပို့လို့ရလားငါပြောတာကိုနင်သဘောပေါက်လွဲနေပြီစုထူငါပြောတဲ့အထက်မှာတယောက်နဲ့တယောက်ချစ်သူဆိုတဲ့ခေါင်းစဉ်နဲ့မချီနှောင်တော့တယ်လို့တတိယရဲဆိုတဲ့စိတ်ကိုလည်းအောင်အီးပြီးတော့ချုံနှောင်ထားစရာမလိုတော့ပါဘူးနင်တတိယရင်နင်ဆက်ငါတတိယရင်ငါဆက်မယ်ဂျားထဲမှာအချိန်နေရပဲငါတို့ဆက်ပြီးတော့ဆုံးဖြတ်ပေးသွားလိမ့်မယ်စုထူငါနည်းရဲ့ဆုံးဖြတ်ချက်ကိုလက်ခံနေဝီရလာပါတဲ့ညနေခင်းစီးစာချိန်လေညင်းကတွတ်တွတ်လေးဖြတ်တိုက်နေတယ်ကြောခိုင်းလာတဲ့ငယ်ချီဦးနှစ်ယောက်ရဲ့ရှင်ထဲမှာတော့ကိုစီနောင်တတွေမရှိနေကြတော့ဘူးဆိုတာအသေးချာအပြည့်ပြက်တွေအားလုံးပြီးသွားပြီးတဲ့နောက်ရက်ကိုလာတိုက်စားလာကိုနှစ်ကတိုက်စားရင်းနဲ့ဘာလို့နဲ့နှွေမိုးဆောင်ရာသီစဝန်းနှစ်ပတ်လဲခဲ့ပြီဝီရာစီးလာတဲ့လေရင်ကမြေပြင်ကိုဆင်းသက်ဖို့အချိန်နီးကပ်လာလေဝီရာရဲ့ရှင်တွေကအစမတန်အောင်တတိတ်ခုံလာလေဝီရာရဲ့ရင်ကုန်တန်တွေကတီးကြရှင်းနေပြတ်သားပြီးတော့လွတ်လပ်ပေါ်ပါတက်ကြွနေတယ်အငယ်လေးရေအငယ်လေးအိမ်တကားကိုအမြဲတမ်းပဲပိတ်ထားပါဆိုမှဒီကလေးမလေးကလေဘတော်မအောင်နားမထောင်ဘူးတကယ်ပါပဲဟဲ့ဟင်မမရုံးကပြန်လာပြီလားငယ်လေးတက်မြကြီးဖြော်ပေးရမလားယင်လုံးမနေနဲ့ကုတ်တဘူးပဲယူလာပြီးတော့ဒါနဲ့မမေရောနေကောင်းရဲ့လားကောင်းပါတယ်သမီးရဲ့မမေညနေစာလေးခဏဝင်ချက်နေတာငါသမီးမောလာတာလားမောတာပေါ့မမေရဲ့ကိုမရှိတော့သမီးကနှစ်ယောက်စာလုံးနေရတာကိုမမရောဒီမှာအေးမမကလည်းကိုကကုမ္ပဏီဥပဒေအကြံပေးနဲ့စကရက်ထရီလောက်ပဲဟာအဲ့လောက်ပဲလုပ်ပေါ့ကိုစီပွားရေးကြလို့ MT အလုပ်တွေပါလိုက်လုပ်နေရတာကိုဟဲ့အငယ်လေးနေဘလို့ပြောလိုက်တာနဲ့ငါတို့အခုလိုဘဝရောက်အောင်လို့နေချောင်းကောင်းကောင်းတက်နိုင်အောင်လို့ထားပေးခဲ့တာဘာတူလဲနေရဲ့စိတ်တက်ကလေကုမ္ပဏီကဘွဲရအတွင်ရမှုအမားရဲ့ညီမမဖြစ်ပဲစားတော့ဆိုင်ကတချင်းဆိုတဲ့မိန်းမရဲ့ညီမဘွားနဲ့ပဲတန်းနေတော့အေကန်နိုင်ရန်ကသူ့ရဲ့ပွဲထက်ပုံကြီးကိုလက်ညှိုးထိုးပြပြီးငယ်လေးကိုစူနေတဲ့မမကြောင့်အငယ်လေးကခေါင်းငုံသွားတယ်ဟဲ့ညီမလေးကိုအဲ့လောက်မပြောပါနဲ့သမီးရဲ့ကလေးကဘာသိမှာတော့အမားလှုပ်တဲ့သူမောတာကိုမကြည့်ရလို့သူလည်းပြောတာပေါ့သမီးရဲ့ပြောတာပါမောင်ဝေးကလည်းဒီတစ်ခေါက်ဘန်ကောက်ရုံးခွဲကိုသွားတာကြားလိုက်တာဟုတ်ရောဟုတ်သေးရဲ့လားသမီးရဲ့ဟုတ်ပါဟိုအပြင်ဘန်ကောက်ပြောပြီးတော့အမေရိကကိုရောက်နေလားမသိဘူးခုနကဆီယာမာကြီးလေတန်းနဲ့စူနေတဲ့အိန္ဒြာမျက်နှာလေးချက်ချင်းငဲကျသွားပါတယ်
ဟုတ်တယ်သမီးအမေလည်းသမီးကိုအဲ့ဒါပဲပြောမလို့ချိန်နေတာမပြောဖြစ်လို့ကိုကမင်းကလေးသူ့ရဲ့ပေးကြွေထောက်ပံ့စာလေးနဲ့နေနေတာနှစ်နှစ်ကျော်လာပြီလေအခုချိန်ထိယူဖို့တွေဘာတွေလည်းမကြနဲ့ရုတ်တရက်ဟိုသူ့ရဲ့တငယ်ချင်းမလေးနဲ့ကောက်ယူသွားရင်သမီးကနာမည်ကောင်းတယ်ကြံခဲ့ပါတော့မလားသမီးရဲ့ရှိရေးအတွက်သမီးနဲ့တင့်တော်တဲ့တယောက်ယောက်များတွေ့ထားတာလေးပါလိမ့်များမရှိဘူးလားကွယ်မမေကလူကြီးဖြစ်ပြီးတော့အငယ်လေးချက်ပို့ပြီးတော့တိတက်ရမှာလေမမေကဘလို့စကားတွေကိုပြောနေရလဲကိုကမမေကိုဆိုရင်သူ့ရဲ့အဖိုးနဲ့တန်းတူလူကြီးမိဘနေရာမှာထားပြီးတော့ဆက်ဆံတာပါအခုပြောနေတာမမေအတွက်မဟုတ်ဘူးသမီးအတွက်လေအမေတယောက်အနေနဲ့ဖြစ်လာနိုင်တဲ့အခြေအနေတွေကိုတွေးပူပြီးတော့ပြောတာပါသမီးရဲ့သမီးကကလေးမဟုတ်ဘူးမမေပြီးတော့ကိုကလွဲပြီးတော့သမီးဘယ်ယောက်ျားအောင်မှချစ်လည်းမချစ်နိုင်ဘူးယူလည်းမယူနိုင်ဘူးသူပြောရင်သမီးပြောတယ်သူစိတ်ညစ်သမီးစိတ်ညစ်တယ်အဲ့ဒါကြောင့်တခြားမိမကိုယူသွားလဲကိုပြောမယ်ဆိုရင်သမီးကတော့လိုက်ပြောနိုင်တယ်မမေရယူပိုင်ဆိုင်ရမှအချစ်မဟုတ်ပါဘူးအခုလိုနေရတဲ့အခြေအနေတွေဆိုတာလေမမေနဲ့ညီမလေးကြောင့်သာလိုအပ်တာပါသမီးအနေနဲ့ဆိုရင်ဘာစည်းစိမ်ကိုမှမမုန်းမမေဘာလဲမမေနဲ့အငယ်လေးနဲ့ကလောဘတွေကြီးလာကြတာလားအေးဘသူ့အတွက်ပြောမှမသိကောင်းမှန်ဆိုမှနားမလဲနဲ့ဟိုကသူနဲ့ဂုံရီတူငယ်ချစ်ဦးကိုယူသွားတဲ့တနေ့ညီပဲမျက်ရည်နဲ့မျက်ကွက်ကြံခဲ့ပေါ့အေးငါတို့ကတော့ညီးရှာကျွေးမှာစားရတဲ့ဘဝဆိုတော့ဘာမှဝင်ပြီးတော့မဆွတ်ဖက်ရတော့ပါဘူးမမေသမီးကအဲ့လိုသဘောပြောတာမဟုတ်ပါဘူးသမီးရှင်ထဲမှာလည်းကို့ကိုဘယ်လောက်တော့မှမျောလင့်နေလဲမမေတို့စဉ်းစားကြည့်ပါဦးဒါမဲ့သမီးကမိန်းကလေးလေကျမကိုယူပါကျမအရန်ကိုလက်ထက်ချင်နေလို့ပါလို့တွားပြောဖို့တည့်ရလားမမေကို့ကိုပြရလောက်ကိုကအစင်တမ်းမရှိတာဝန်မယူတတ်တဲ့ဖြစ်စလက်ကဥပက္ခပြုတ်သွားတတ်တဲ့လူစားမျိုးလည်းမဟုတ်ဘူးလေတော်ပြီမမေဟာသမီးနားတော့မယ်ကိုလွမ်းနာနဲ့ရောပြီးမျက်ရည်တွေဝဲကငိုတန်ပါသွားတဲ့အထိအမေဖြစ်သူပြန်မပြောစဘူးပြောပြီးသွားတဲ့တရားကတော့အိတ်ခမ်းနဲ့သွားဖို့အိတ်ခမ်းဆိုဖာခုံမောကနေအထားလိုက်မှပဲမီးကပြတ်သွားပါတယ်ဟင်မီးကလည်းမပြတ်စဘူးအိမ်ရတဝုံလုံးပြတ်တာလားမသိဘူးအငယ်လေးမီးလုံးနေရှာပါဦးအမေအမောင်ထဲမှာထမသွားနဲ့နော်ခလုတ်တိုက်ပြီးလဲနေဦးမယ်အော်အရေးတဲ့ဖုန်းကလည်းဘယ်အိတ်ထဲကိုထည့်ပြီးမှမသိပါဘူးပွားစီနဲ့တရာရေရွအပြီးမှပဲမီးရီယာဖြတ်ကနေပြန်နေလာခဲ့ပါတယ်ဟင်ကိုဘယ်တော့မှပြန်ရောက်တာလဲဟာမမေနဲ့ငယ်လေးမကောင်းဘူးကွာတရာကိုဝိုင်းပြီးတော့မီးပြတ်အလင်းမှာ surprise မီးရှူးရောင်စုံဖို့တပေါက်ပေါက်ဖောက်လိုက်တဲ့အငယ်လေးနဲ့ပြုံကြီးကြည့်နေတဲ့မမေနဲ့အတူတရာရဲ့ချစ်လာစွာတော့ကိုကိုတွေးလိုက်ရတဲ့အချိန်မှာတော့တရာတယောက်ခဏမြစွန့်အားသွားပြီးအချိန်နေအရရက်ကိုသဘောပေါက်ပြီးရေးချပြီးတော့ရှက်ကိုငိုပါတော့တယ်ဟာကလေးရှက်တော်ကိုပဲကြားဖို့ပါတယ်ကွာတိတ်မမေတို့အငယ်လေးတို့ကလည်းသရုပ်ဆောင်ကောင်းလိုက်တာနော်ဒီမှာနှစ်ကြီးတွေထွက်အောင်ငိုနေပြီဟေးအငိုထိတ်ပြီးတော့ကိုကိုကြည့်အောင်လို့ပြောနေရလေတရာမေမေနဲ့အငယ်လေးရှေ့မှာလည်းမရှက်နိုင်မှာကိုရဲ့ရင်ခွင်နဲ့တိုးဝင်ပြီးရေးချအဝါငိုလိုက်ပြီးမှလူချင်းခွာပြီးတော့ကြည့်လိုက်တယ်ကိုကသူ့ရဲ့အိတ်ကက်ထဲကဂရီပါဘူးတေးသေးလေးကိုထုတ်ပြီးဖွင့်ကတရာရဲ့ရှေ့မှာမုံဆိုးတူထောက်ထိုင်ချလိုက်ပါတယ်ကိုကိုလက်ထက်ခွင့်ပေးပါတရာကိုချစ်ကိုတစ်သက်လုံးအတွက်လက်ခံပေးနိုင်မလားကိုကင်ထားတဲ့ဘူးလေးတွေကစိမ့်လက်စွပ်လေးကတပြက်ပြက်နဲ့လင်းလက်နေပါတယ်အငယ်လေးကယူလိုက်ဆိုပြီးတံပြိုင်ရွတ်တယ်လို့ရွတ်ကဖုန်းထဲရိုက်ပြီးတော့မှတ်တမ်းတင်နေပါတယ်မိမိကလည်းကြည်နိုးစွာနဲ့လက်ခုပ်ကလေးကိုဖွားဖွားလေးတီးလိုက်တယ်တရာအိမ်မက်တဲ့လမ်းလျှောက်နေသူတယောက်လိုစိတ်အစဉ်ကလူနဲ့မကန့်ခြေထောက်ကမြေကြီးမထိတယ်လို့ခံစားနေရတယ်မျောလင်းတကြီးမောကြည့်နေတဲ့ကိုညင်းရဲဖို့တက်တီနောက်ဆက်ဘဝဆိုရင်တောင်တရာမှာရှိမှာမဟုတ်ပါဘူးကိုတရာရဲ့လက်ကိုရဲ့ရှေ့ကိုကမ်းပေးလိုက်တာနဲ့အငယ်လေးကတော့ဝမ်းသာအားရလက်ခုပ်လက်ဝါးချတီးပါတယ်ဒူထောက်နေတဲ့ကိုလက်ဆိုးဝတ်ပေးပြီးတာနဲ့ဆွဲထားကကိုရဲ့ရင်ခွင်ထဲကိုဒုတိယအကြိမ်ကောင်းလေးဖွက်ပြီးတော့တိုးဝေးဝင်လိုက်တယ်အချွဲမလေးကချွဲနေတာဟာဒီညသားကိုအမေအိမ်မှာပေးမှလားအမေဟွန်းကိုနော်လူကြီးကိုဘာတွေရှောက်ပြောနေရလဲအချွဲမလေးကသားကိုဆွဲစိတ်တယ်အမေ
လက်တက်လက်စကိုလက်ခံပြီးရင်လင်မယားဖြစ်ပြီပဲလေကိုတို့မင်္ဂလာဆောင်မှုကိစ္စတွေကိုတိုင်မရအောင်မယ်လေတရာရဲ့အမေကလည်းငယ်ရကြီးလာတာပါနော်မေနော်အမေဆိုတဲ့စကားကြမှာကိုကအမေဘက်ကိုလှည့်ပြီးကြဲကြဲပြောလိုက်တာမို့အမေကအကုန်မကြားကြအောင်ဆောင်ပြီးခက်ပြုံပြုံနဲ့ထိုင်ရကနေထားလိုက်ပါတယ်ကဲအမေဖျားကန်းဝင်တော့မယ်စကားပြောပြီးတော့ကြံရင်ချနော်ငယ်လေးနဲ့ကိုကြီးဝီရာရဲ့လက်ဆောင်တွေကိုအကုန်မဖြည့်ကြည့်ရသေးဘူးသွားကြည့်ပြီးတော့စားလို့တော့မယ်နော်ငါ့ကိုညစာမကြွေးကြတော့ဘူးလားမေအငယ်လေးရှ်လိုက်ခေါ်မနေနဲ့ညစာကိုကြွေးမှာပေါ့အခန်းထဲကိုသွားရအောင်လာတူတူကပ်ပြောလာတဲ့ကိုရဲ့ဘိုက်ခောက်ကိုတရာရှက်ရှက်နဲ့ဆွဲဆေးပြလိုက်တယ်ဘာလဲအငယ်လေးကတရာအတွက်လက်ဆောင်တဲ့မုတ်တွေကိုတရာအခန်းထဲကိုထည့်ပေးလိုက်တယ်လေအဲ့ဒါကိုကပြောတာပါကွာခုနော်ဒီတစ်ခေါက်ပြန်လာတာအရန်ကိုဥမျိုးလာတယ်လို့ပဲထိုင်မလေးတယောက်ယောက်ကိုများ10ရက်လောက်ငားခဲ့လားမသိဘူးအယူမလေးဘာလို့အဲ့လိုစကားတွေကိုပြန်ပြောနေရတာလဲကိုဥမျိုးနေတာယူရမယ့်အကြောင်းရှိလို့ပေါ့တရာရဲ့လာကိုယ့်ကိုပါယူခဲ့ကိုပြမယ်ကိုကပြောပြီးတော့တရာရဲ့ရုံအိတ်ကိုစပွဲပေါ်ဟာဆွဲယူကအခန်းထဲဝင်ဖို့ပြင်နေတာမို့တရာလည်းကိုယ့်ရဲ့ luggage ကိုဆွဲပြီးတော့လိုက်သွားလိုက်ရပါတယ်ဒီမှာကြည့်ဘာလဲဆိုတာတရာကိုယ့်ရဲ့လက်ထဲကဖိတ်စာအကောင်စားလေးတစ်ခုယူကြည့်လိုက်တယ်သူတို့သားသူတို့သမီးနာမည်ကိုဖတ်ပြီးချိန်မှာတော့တရာကိုယ့်ရဲ့မျက်နှာကိုစိုးရိမ်တကြီးနဲ့မောကြည့်လိုက်ပါတယ်ကိုတကယ်ပြောနေရဟုတ်ရဲ့လားယင်ကိုငိုချင်နေရမလားပြောကမှကိုကပေါ့ပပနဲ့ထပ်ရှိပြန်တယ်ကိုစောင့်နေတဲ့နေ့တစ်နေ့ကိုရောက်လာတာကိုကဘာလို့ငိုရမှလဲတရာရဲ့ကိုရဲ့ငယ်ချီဥပေါ်ယောက်ျားလေးတစ်ယောက်အနေနဲ့ကိုကဝတ္တရားအရာတာဝန်ကြီးကြီးဦးစားပေးပြီးသွားပြီလေအခု तू ကအရင်ဖိတ်စာကမ်းနိုင်ပြီမို့ကိုရဲ့တရာအပေါ်မှာပေါ်တင်လက်တွဲဖို့လိပ်ပြတန်သွားပြီပေါ့တရာရောကိုလိုမခံစားရဘူးလားအကျွေးမရှိတော့တဲ့ခံစားချက်မျိုးလေကိုရဲ့အမေကိုမဖြေဘဲနဲ့ပြုံးပြီးကြည့်နေတဲ့တရာရဲ့ရင်ခွင်းထဲကိုကတွန်းဝင်လာခဲ့တယ်တစ်ချိန်ကသူ့ရဲ့ငယ်ချစ်ဦးကိုတခြားယောက်ျားတယောက်နဲ့အတူတွဲတွေ့ရလို့တရာရဲ့ရင်ခွင်းထဲကိုတိုးဝင်ငိုခဲ့ဘူးတဲ့ကိုကအခုတော့လေသူ့ငယ်ချစ်ဦးတခြားတယောက်နဲ့ယူသွားလို့တရာရဲ့ရင်ခွင်းထဲကိုတိုးဝေပြီးတော့ပျော်နေပြန်တဲ့လေစိတ်ရှည်သီးခံစောင်းဆိုင်ပြီးတော့ပေးဆက်တဲ့အချစ်တိုင်းကအစုံတန်လှချစမြဲပါပရိသတ်တွေအားလုံးအတွက်အခုတင်ဆက်ပေးခဲ့တာကတော့ဇယ်ညတာပြည့်တစားဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်။နောက်ရက်များမှာလည်းပရိသတ်များအတွက်ဇာတ်လမ်းကောင်းများစွာကိုဆက်လက်ပြီးတော့တင်ဆက်ပေးသွားမှာဖြစ်လို့ပရိသတ်များကကျမတို့ရဲ့ channel လေးကို like and subscribe လေးလုပ်ပေးသွားကြပါအောင်နော်။ဒီနေ့မှနားဆင်ပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်။အားလုံးပဲကောင်းသောနေ့လေးဖြစ်ကြပါစေရှင်။